မင်္ဂလာပါကျွန်တော်ရော်နီဆန်းလွန်ပါကျွန်တော်ဆိုင်းတင်မောင်မြေမြန်မာပြန်ပေးထားတဲ့အန်နာကာရနီနာဆိုတဲ့စာအုပ်ကြီးဖတ်ပြတာဒီကနေ့အပိုင်း59ဇက်သိန်းပိုင်းဖြစ်ပါတယ်အခန်းဆက်နှစ်လီဗင်သည်လမ်းမကြီးအတိုင်းခြေလမ်းကျဲကြီးများဖြင့်ရှောက်လှမ်းလာခဲ့သည်ခေါင်းထဲမှအကျွေးစများကိုဖယ်ပစ်နေသည်ယခုတိုင်ရှင်းရှင်းလင်းလင်းမရှိသေးသောအကျွေးများသူ့ဝိညာဉ်တွင်တခါမှမဖြစ်ပေါ်ဘူးသောခံစားမှုမျိုးဖြစ်သည်လေသမားတယောက်ပြောလိုက်သည့်စကားလုံးများသည့်သူ့ဝိညာဉ်တွင်လျက်စီးလက်သလိုဖြစ်သွားသည်တစားစီတခြားစီဖြစ်နေသောဝေဝေဝါဝါအတွေးစများပေါင်းဆက်စုစည်းမိသလိုဖြစ်သွားသည်ဟုစိတ်မှထင်လာ၏မိမိ၏ဝိညာဉ်တွင်အသစ်တစ်မျိုးထင်ဟပ်လာသလိုခံစားလိုက်ရ၏ဒီခံစားမှုအသစ်မှသည်နှက်ရှိုင်းသောအတွေးအသစ်တစ်မျိုးရလာလိမ့်မည်ဟုစိတ်ထဲထင်လာ၏သို့သောဘာရဲလို့တော့ကွဲကွဲပြားပြားမရှိသေးလူသားသည်သူ့စံတအလျောက်အသက်ရှင်နေခြင်းမဖြစ်နိုင်။ဖျားသခင်အတွက်အသက်ရှင်နေခြင်းဖြစ်ရမည်။ဘယ်ဖျားသခင်အတွက်လဲ။တော်တော်အတိတ်ပဲမရှိတဲ့အတွေ့ပဲ။လူသားသည်သူ့စံတအလျောက်အသက်ရှင်နေတာမဟုတ်လျင်လူတွေနားလည်ထားသည့်အတိုင်းလူတွေဖြစ်စေခြင်းသည့်အတိုင်းအသက်ရှင်နေတာမဟုတ်ဘူးဆိုလျင်အလွန်နားလည်ရခက်သည့်အလွန်လေးနက်သည့်အကြောင်းတစ်ခုကြောင့်အသက်ရှင်နေကြတာဖြစ်ရမည်။ဒါဆိုဒါဟာဖျားသခင်ပဲဖြစ်ရမည်ပေါ့။ဘသူမှရှင်းမပြနိုင်တာဘသူမှနားမလည်နိုင်တာဆိုရင်ဖျားသခင်ပဲဖြစ်ရမည်ပေါ့ဆိုရင်ဖြိုသားဤအတိတ်ပဲမရှိစကားတွေကိုငါနားမလည်ဘူးပေါ့ဒါမှမဟုတ်နားလည်ပြီတန်တရားတွေဝင်လာတာလားငါရှာဖွေတွေ့ရှိမှုဟာမိုက်မဲခြင်းလားမရေရာခြင်းလားမတိကျခြင်းလားမဟုတ်ဘူးငါသူ့ကိုနားလည်တယ်သူပြောတာကို तू နားလည်တယ်လို့ငါနားလည်တယ်ဘယ်တုန်းကမှနားမလည်ခဲ့ဘူးတဲ့နားလည်မှုမျိုးနဲ့ငါနားလည်တယ်။တန်တရာကင်းစွာနားလည်တယ်။တကပါလုံးနားလည်တယ်။တခုတည်းသောအရာကိုတညီတညွတ်တဲ့တန်တရာကင်းကင်းနဲ့နားလည်ခဲ့ကြတာခုမှမဟုတ်ဘူး။အမြဲတမ်းနားလည်ခဲ့ကြတာ။ဖြိုသားကပြောတယ်။အယက်ဆိုင်ပိုင်ရှင်ဟာသူ့ဝမ်းပိုက်အတွက်ပဲတည်တဲ့လူတဲ့။ဖြစ်နိုင်ပါတယ်။ရှင်းရှင်းလေးပဲ။ကို့ဝမ်းပိုက်အတွက်အလုံးမလုံးလျင်ဘသူအသက်ရှင်နေနိုင်မလဲ။တပြိုင်တည်းမှာပဲသူကပြောသေးတယ်။ဝမ်းပိုက်အတွက်အသက်ရှင်တာမကောင်းဘူးတဲ့။ဖျားသခင်အတွက်အသက်ရှင်ရမယ်တဲ့။သူ့ကိုနားလဲပါတယ်။သူ့ဘာဆိုလိုရဲဆိုတာမှန်းလို့ရပါတယ်။ဒီအကြောင်းကိုငါအပါအဝင်လူတွေတန်းနဲ့ချီပြီးပြောခဲ့ကြရေးခဲ့ကြတာပဲ။လေသမားတွေ၊စင်ရဲသားတွေ၊ပညာတတ်တွေအားလုံးဒီအကြောင်းအရာကိုပဲရေးခဲ့ပြောခဲ့ကြတာပဲ။ဘာသာအမျိုးမျိုးနဲ့ရေးခဲ့ပြောခဲ့ကြတယ်။ဒါပေမဲ့တိတ်တော့ရေးရရရမဟုတ်ဘူး။ဒါပေမဲ့တစုံတရာကိုအားလုံးသဘောတူကြလက်ခံကြတယ်။ဘာအတွက်အသက်ရှင်ကြမလဲ။အမှန်တရားဆိုတာပါလေ။ငါအပါအဝင်လူတွေအားလုံးဟာအကျွင်းမရှိတဲ့ကြည်လင်ပြတ်သားတဲ့ယုံကြည်မှုတစ်ခုရှိနေပြီပဲ။အဲ့ဒီယုံကြည်မှုဟာနားလည်နိုင်စွမ်းရဲ့ပြင်ပမှရှိတယ်။အဲ့ဒီယုံကြည်မှုမှာအကြောင်းတရားမရှိဘူး။ဒါကြောင့်အကျိုးတက်ရောက်မှုလည်းမရှိနိုင်ဘူး။အမှန်တရားမှာအကြောင်းတရားဆိုတာရှိရင်အဲ့ဒါအမှန်မဟုတ်တော့ဘူး။ပြီးတော့အကျိုးတရားမှုတမျိုးမျိုးမရှိရင်စုလက်တမျိုးမျိုးမရှိရင်လည်းအမှန်တရားမဟုတ်နိုင်ဘူး။ဒါကြောင့်အမှန်တရားဆိုတာအကြောင်းနဲ့အကျိုးဆက်နွယ်မှုရဲ့ပြင်ပမှရှိတယ်။အဲ့ဒါကိုငါသိတယ်လို့အားလုံးလည်းသိတယ်။ဒါပေမဲ့ငါကတဘာဝလွန်ဖြစ်ရက်တွေကိုရှာဖွေနေတယ်။မတွေ့တဲ့အခါကျတော့စိတ်ထက်တွေကျနေတယ်။ငါရှာဖွေနေတဲ့တဘာဝလွန်ဖြစ်ရက်တွေဟာဒီမှာပဲရှိနေတာပဲ။ငါပတ်ဝန်းကျင်မှာရှိနေတာပဲ။ငါအနာမတင်ရှိနေတာပဲ။ငါကဂရုမစိုက်လို့သာမမြင်တာဒါထက်ကြီးမားတဲ့အရာဘယ်မှာရှိမှာလဲအရာရာရဲ့အဖြစ်ငါတွေ့ပြီဆိုတာဖြစ်နိုင်ပါမလားငါ့ကိုဖိစီးနေတဲ့ဝေဒနာတွေကုံဆုံးလွန်မြောက်သွားပြီဆိုတာဖြစ်နိုင်ပါမလားဖုန်ထူထူလမ်းပေါ်တွင်ရှောင်းလန်းရင်အတွေးတန်တရာမှာလီဗင်တယောက်ခြားခြားလဲနေခြင်းဖြစ်သည်နေပူနေမှန်းလဲသူမသိပင်ပန်းနွမ်းနေခြင်းလဲမရှိနှစ်ရှိလာများဖိစီးခံခဲ့ရသည့်ဝေဒနာဝစ်ကျွတ်သွားသည့်အလားစိတ်လက်ပေါ်ပါ၍နေလေသည်ဒီခံစားမှုမှာသူ့အတွက်အလွန်မတန်နှလုံးမွေ့လျော်ပျော်ပွေရာဖြစ်နေ၏စိတ်လှုပ်ရှားနေသည်ဖြင့်အသက်ရှူမှားမတတ်ပျော်နေ၏ဆက်မလျှောက်ချင်သောသည်ဖြင့်လမ်းဘေးဆင်းကတစ်တောထဲဝင်လာခဲ့၏ပြီးတော့ထင်းယူရိပ်မှမျက်ခင်းစိမ့်စိမ့်ပေါ်တွင်ထိုင်ချလိုက်သည်ချွေးရီရွှဲနေသည့်အုတ်ထုပ်ကိုချွတ်ခါမျက်ခင်းပေါ်လှဲချလိုက်သည်ပြီးမှတတောင်နှင့်ထောက်ခါကိုတပိုင်းချွပြီးဆက်စင်းစားသည်အောင်ငါကငါတည်ငြိမ်အောင်လုပ်ပြီးသေးသေးချာချာစဉ်းစားရမယ်မရိပ်ရသေးသည့်တစ်တောထဲမှစကြက်မျက်ခင်းကိုလှမ်းကြည့်လိုက်သည်မျက်ပင်တပင်ပေါ်သို့ပိုးစိမ့်ကောင်ကလေးတစ်ကောင်တွေ့တက်နေသည်
တဖက်ကစမိတ်ပင်မှအရွက်တရွက်ကသူ့တက်လမ်းကိုပိတ်နေသဖြင့်အသာဖယ်ပေးလိုက်သည်။ပိုးစိမ့်ကောင်ကလေးလမ်းပွင့်သွားပြီ။သူ့ကိုယ်သူမေးခွန်းထုတ်ပြန်သည်။ငါဘာလို့ဒီလောက်ပြောနေတာလဲ။ဘာများတိတိကျကျအဖြေရသေးလို့လဲ။ငါပြောလို့ရှိတဲ့အတိုင်းငါရဲ့ခန္ဓာကိုယ်ထဲမှာဟော်ဒီမျက်ပင်ရဲ့ပင်စီထဲမှာဟော်ဒီပိုးစိမ့်ကောင်ကလေးရဲ့ဝမ်းပိုက်ထဲမှာပိုးစိမ့်ကောင်ကလေးကစက်မတက်လိုဟန်ဖြင့်အတောင်ဖြန့်ကပြန်ထွက်သွားလေတော့သည်။အရာတိုင်းဟာယူပဗေဒဓာတုဗေဒနဲ့ဇီဝကံမဥပရေတတွေအရာအမြဲပြောင်းလဲနေတယ်။ဒီတိုင်းပဲထင်းယူပင်တွေရောမိုးသားတိမ်လိပ်တွေရောအားလုံးတိုးတက်ပြောင်းလဲနေတယ်၊ဖွံ့ဖြိုးနေတယ်။ဘလို့တိုးတက်သွားတာလဲ။ဘယ်အထိတိုးတက်သွားတာလဲ။အဆုံးမရှိသည့်အနန္တဖွံ့ဖြိုးမှုမျိုးလား။အဆုံးမရှိသည့်အနန္တယုံကံလှုပ်ရှားမှုလား။ဒါရီကိုစဉ်းစားတော့ကိုကိုကိုအံ့ဩနေမိပြန်သည်ဒါဟာဘဝအတိတ်ပဲအဟုန်ကိုပြင်းစေတဲ့ယာယီတွန်းအားပဲတန်းချင်းတစ်ခုပဲဒါပေမဲ့ဘဝအတိတ်ပဲကတော့ငုံနေတော့မယ်ဒါပေမဲ့တွန်းအားကတော့ငါ့မှာအမြဲရှိနေတယ်ဒါကြောင့်ဖယားသခင်အတွက်အသက်ရှင်ရမယ်ဝိညာဉ်တော်အတွက်အသက်ရှင်ရမယ်လို့ပြိုတာပြောတာကိုငါအံ့ဩဝမ်းသာသွားတာပေါ့ဒါပေမဲ့ငါဘာမှမတွေ့သေးဘူးငါတိတိမျှကလေးပဲငါနားလေတာငါနားလဲထားတာကစွန့်အားပဲဒီနေ့အထိလဲငါဘဝဟာစွန့်အားပဲအယူမှားတွေငါမှာမရှိတော့ဘူးငါမှာကိုးကွယ်ရာဆရာတွေ့ပြီလီဗင်ကဒီအတိုင်းအနုလုံပတိလုံစဉ်းစားလျက်ရှိသည်သူဒီလိုစဉ်းစားခဲ့သည်မှာနှစ်နှစ်ရှိခဲ့ပြီအစပိုင်းတွင်တော့ရှင်းသည်အကိုတော်နီကိုလေတေဆုံးချင်းကိုကြည့်ပြီးတေချင်းတရားကိုစစဉ်းစားခဲ့သည်လူသည်တေမျိုးဖြစ်၍သူ့ရှေ့တွင်ဘာမှမရှိတော့ဟုမြင်လာသည်ရှိသည်မှာဝေဒနာသာဖြစ်သည်မရဏတရားနှင့်အဆုံးမရှိသည့်မေ့မျောခြင်းသာဖြစ်သည်ဒီလိုဘဝမျိုးတွင်မြည်သို့မျှနေလို့မဖြစ်ဟုသူထင်ခဲ့သည်ထို့ကြောင့်ကိုကိုကိုအဆုံးစီရင်ဖို့ကြံစည်ခဲ့ခြင်းဖြစ်သည်သို့သောသူကိုယ်သူတတ်မသိဖြစ်ခဲ့စဉ်းစားစရာတွေတွေးတောရင်ခံစားရင်ဘဝကိုဆက်နေဖြစ်ခဲ့သည်အိမ်တော်ရေးဒုက္ခဖြင့်ပင်ပျော်ခဲ့သေးသည်ဘဝအတိတ်ဘယ်ကိုမရှာဖွေမစဉ်းစားဘဲနေသည့်ကာလများတွင်သူပျော်နေခဲ့သည်ဒါဆိုဘာအတိတ်ပဲလဲဒါဆိုဘဝဟာဒုက္ခချမ်းသာခြင်းပေါ့သို့တော့ဒီလိုပေါ့ပေါ့ကြွေးဖို့မသင့်ဟုသူထင်သည်သူသည်အမေနှုတ်ကိုစိုးခဲ့သည်ဟုသည်အမှန်တရားနှင့်သူကိုယ်သူသတိမထားမိပဲကြီးပြင်ခဲ့၏သို့တော့ဒီအမှန်တရားကိုဝန်မခံသည့်ပြင်မစင်စားဘဲတမင်လွှဲဆောင်၍နေသည်ခုတော့ရှင်းသွားပြီငယ်ဘဝယုံကြည်မှုများကိုကျေးဇူးတင်ရမည်ယင်းတို့နှင့်ပင်အသက်ရှင်ရမည်ဒီလိုငယ်ဘဝယုံကြည်မှုများမရှိခဲ့လျင်ဘာသာရေးအထင်းအကွက်မရှိခဲ့လျင်သူဘာဖြစ်နေမည်လဲဘဝကို तू ဘယ်လိုလျှောက်ဖြစ်မည်လဲဓမ္မဖြစ်ခြင်းဖြစ်နေမည်လူလိန်တယောက်ဖြစ်ခြင်းဖြစ်နေမည်လူသက်သမားတယောက်ဖြစ်ခြင်းဖြစ်နေမည်တခိုးဖြစ်ခြင်းဖြစ်နေမည်မြည်သောမြတ်ခုလိုဘဝမျိုးကိုရောက်ရှိနိုင်လိမ့်မည်မထင်ကို့မိကုံးကိုကို့ဘာသာဖြေဖို့ကြိုးစားခဲ့သည်သို့သောကို့အတွေ့အဲတွင်အဖြေမတွေ့ခဲ့ပေအတွေ့တို့သည်အဖြေနှင့်ကင်းဝေးနေလေသည်စင်စစ်ဖြေသည်ဘဝထဲတွင်ရှိပြီးသားဖြစ်သည်အကောင်နဲ့အဆိုးကိုခွဲခြားနားလည်နိုင်သည့်ဘဝအသည့်တဲတွင်ရှိနေသည်သို့သောသူကိုယ်သူမသိခဲ့ပေဘယ်နေရာမှရှာရမည်ကို तू မသိခဲ့ပေအိမ်နီးချင်းကိုချဲ့ရမည်ဟုသည့်အခြေခံမှရှာရမည်လားကိုကိုကိုမွန်ကျက်ခြင်းမရှိဘဲတွေ့နိုင်မည်လားငငယ်တုန်းကလူကြီးတွေဝိညာဉ်အကြောင်းပြောဘူးသည်ပျော့ပျော့ပါးပါးပင်ယုံကြည်ခဲ့သည်ဝိညာဉ်ကိုဘသူတွေ့ဘူးပါသလဲယုတ်တိဗေဒနှင့်မပြောချင်းယုတ်တိဗေဒဖြင့်ဝိညာဉ်ကိုရှာမတွေ့နိုင်မြစ်တာတရားကိုရှာမတွေ့နိုင်အကြောင်းမှာယုတ်တိဗေဒကိုယ်တိုင်ယုတ်တိမဲ့နေခြင်းကြောင့်ဖြစ်သည်ဝိညာဉ်မောက်ခါမျက်ပင်ကလေးများကိုမချိုးမပဲ့အောင်ခြိထုံရင်ယုတ်တိဗေဒနှင့်တက္ကဗေဒဤအာနေချက်များအကြောင်းဆက်စင်းစားနေသည်အခန်းဆက်သောလီဗင်သည်မကြသေးခင်ကဒေါ်လီနှင့်သူ့ကလေးတွေဖြစ်ခဲ့သည့်မြင်ကွင်းကိုပြန်သတိရနေသည်ကလေးတွေကလူကြီးများအလစ်တွင်베리သီးတွေကိုဖျောင်းတိုင်မီးနှင့်ကစားနေကြသည်ပြီးတော့노래ညှစ်ထက်ပြီးမော့တောက်ကြသည်အမေလို့သူကမိသွားတော့လီဗင်းရှေ့တွင်စူသည်노래ဖိတ်သည့်အတွက်ဘယ်ရွေ့ဘယ်မြအဆုံးအရှုံးများကြောင့်노ကိုလူကြီးတွေကဘလို့ညှစ်ရကြောင်းကလေးတွေအတွက်လူကြီးများဘလို့ပင်ပန်းချောင်းများပြောပြီးပကံကွဲလျင်နွား노ဖိတ်လျင်အငတ်ထားမိအကြောင်းဖြင့်ချိန်ချောက်သည်အစာမစားရလျင်တေသွားမည်ဟုလည်းဆိုသေး၏ကလေးတွေကထက်သည်ငြိမ်ပြီးနားထောင်ကြတော့လေသူ့အမေပြောသည်မမယုံကြကြောင်းတွေ့ရသဖြင့်လီဗင်းကသဘောကျနေသည်သူတို့ပျော်နေသည့်ကစားနည်းကိုရက်ပြစ်လိုက်ရသဖြင့်စိတ်ပြက်နေပုံတော့ရ၏သူတို့ကြွေးနေကြသည်အမေပြောတာတွေကသိပြီးသားတွေပဲအရေးလည်းမကြီးပါဘူး
စိတ်ဝင်စားစရာလည်းမရှိပါဘူးဒါမျိုးတွေကရိုးနေပြီပဲနောက်လက်ဆက်ဖြစ်နေမှာပဲရိုးနေတာတွေကိုမစင်စားကြပါဘူးဒါကြောင့်အဆန်းထွန်းတာပေါ့ raspberry တွေကိုအကန့်တည်းထည့်ပြီးတော့ဖျောင်းတန်မီးနဲ့လောပြီးတော့နှိုးနဲ့ရောပြီးမော့ဘလောက်ပျော်စရာကောင်းလဲ living ကလည်းသူတို့ကလေးတွေကိုကြည့်ပြီးစဉ်းစားနေသည်လူကြီးတွေလည်းသူတို့လိုပါပဲတဘာဝရဲ့အင်အားကိုရှာဖွေကြတယ်လူဘဝအတိတ်ဘယ်ကိုရှာကြံကြတယ်တသနာအမြင်အားလုံးဟာတူတာမှမဟုတ်ပဲတွေးခေါ်ရှင်တွေဟာထူးထူးဆန်းဆန်းတွေတွေးကြတယ်သိကျင်တာကိုမရရအောင်ရှာကြတယ်သိအောင်လုပ်ကြတယ်အဲ့ဒီလိုမလုပ်ရရင်သူတို့မနေနိုင်ဘူးကလေးတွေကိုသူတို့ဘာသာသူတို့ထားလိုက်ပါထမင်းဟင်းပြင်ပေးသူကပြင်ပေးလိမ့်မယ်နှုတ်ညစ်တဲ့လူကညစ်ပေးလိမ့်မယ်ပျော်တယ်လို့နေကြပါစေကြိုက်တဲ့ကစားနီးကစားကြပါစေလူကြီးတွေကိုလည်းအလားတူထားလိုက်ပါကိုခံစားချက်ကိုအတွေးနဲ့နေပါစေ။ဖျားသခင်တို့ဖန်ဆင်းရှင်တို့ရှိတယ်ဆိုတာယုံချင်းယုံမယုံချင်းနေထားလိုက်ပါ။အမှန်တရားအပေါ်မြင်ကျင်တယ်လို့မြင်ပါစေ။ထားလိုက်ပါ။ဇာရိတအကြောင်းလဲရှင်းပြမနေပါနဲ့တော့။ဒီအတိုင်းပဲတစ်ခုခုကိုရအောင်တည်ဆောက်ပါ။ကလေးတွေလိုပါပဲ။လူကြီးတွေပျက်စီးရတာဟာစိတ်ပိုင်းဆိုင်ရာပျော်ရွှင်မှုတွေလွန်ကဲလို့ပဲ။ဖြူတာနဲ့စကားပြောပြီးပျော့ပျော့ရွှင်ရွှင်ဖြစ်လာတာဘာကြောင့်လဲ။ဘယ်ကလာတဲ့ပျော်ရွှင်မှုမျိုးလဲ။ဒီပျော်ရွှင်မှုတမျိုးပဲငါစိတ်ရဲ့ငြိမ်းချမ်းမှုကိုရစေတာ။ဖယားသခင်ကိုယုံကြည်တဲ့အတိုင်းဝိုင်းမှာကြီးပြင်းလာပြီးမှခရစ်ယာန်တယောက်အနေနဲ့ဘဝတစ်လျှောက်လုံးခရစ်တော်ရဲ့ပြည့်ညတ်တော်အောက်မှာကြီးပြင်းလာခဲ့ပြီးမှငါဟာဘာမှနားမလဲလူအန်တာဖြစ်သွားတာပဲ။ဘဝမှာအရေးကြုံလာပြီးဆိုတော့မှချမ်းချမ်းစည်းစည်းနဲ့စာလောင်နေတဲ့ကလေးတွေလိုဖယားသခင်ကိုသတိရတယ်။ဟုတ်ပြီ။ငါတိထားတာဘာတွေလဲ။ငါကယုတ်တိပေတာနဲ့စင်ကျင်ပြီးတိတာမဟုတ်ဘူး။ငါကိုယ်တိုင်သိလာတာငါကိုယ်တိုင်မြင်လာတာငါနှလုံးသားကသိလာတာအဓိကကတော့ဖယားเจ้าများရဲ့အပြစ်ဝန်ခံချက်တွေကြောင့်ပဲဖယားเจ้าဖယားเจ้าလီဗင်နှုတ်မှရေရွတ်ပြီးတစ်ဖက်သို့ဆောင်းလိုက်သည်တထောင်စစ်ကိုအားပြုပြီးအဝေးသို့လှမ်းကြည့်လိုက်သည်မြင့်ဟိုဘက်ကမ်းမှနှုတ်ကြီးရေတောက်ဆင်းလာနေသည်အဲ့ဒီဖယားเจ้าကအပြစ်ဝန်ခံခြင်းတွေကိုကောငါယုံနိုင်လို့လားလက်ရှိပျော်ရွှင်မှုကိုဖျက်ဆီးပစ်နိုင်မည့်စမ်းသပ်ချက်များကိုသူစဉ်းစားနေသည်။ဖယားเจ้าမှတင် जा ပို့ချမှုများကိုပြန်စဉ်းစားကြည့်သည်။ဖယားเจ้าသည်သူ့အတွက်ထူးဆန်းသည့်အတွေးအခေါ်များစီသို့အပြည့်အဝလမ်းညွှန်မှုပေးသည့်နေရာနှင့်တူခဲ့ဘူးသည်။စัจ java လာကိုဖယားသခင်ဖန်ဆင်းသည်တဲ့။ဒါဆိုဘဝဖြစ်တည်မှုကိုဘယ်လိုမြင်ရမှာလဲ။ဘဝဖြစ်တည်မှုအားဖြင့်အသက်ရှင်နေခြင်းလား။ပြီးတော့နတ္ထိကဝါဒပြီးတော့မကောင်းမှုဒုစရိုက်ဒါတွေအားလုံးကေတင်ရှင်ကဖန်ဆင်းခြင်းလားငါဘာမှမသိပါကလားဟုတ်တယ်ဘာမှမသိဘူးဘာဆိုဘာမှမသိနိုင်ဘူးလူတိုင်းလူတိုင်းလို့ငါလဲသူများပြောသမျှအဟုတ်ထင်ခဲ့တာပဲဒီလိုဆိုတော့လေဖယားเจ้าသည်သူ့အတွက်ယုံကြည်စရာနတ်ထိဖြစ်နေပြန်သည်ဖယားเจ้าသည်ဖယားသခင်ကိုတောက်ဝင်ယုံကြည်မှုနှင့်လူသားအတွက်အရေးကြီးဆုံးဖြစ်သည့်အမှန်တရားကိုညွှန်ပြနိုင်သည့်နေရာမဟုတ်တယ်လို့ဖြစ်နေသည်ပညာရှိများပညာမဲ့များကလေးတငယ်များနှင့်လူအိုလူမင်းများတောသူတောင်သားများတရောင်းသားများရှင်ဘရင်များနှင့်လဗော့တို့ကစ်တီတို့အပါအဝင်လူအလုံးသည်တန်ဖိုးရှိသည့်အသက်ရှင်နေဖို့လျော်ကန်သည့်ဘဝကိုနားလည်ထားကြရမည်။ယင်းဘဝသည်ဝိညာဉ်တော်၏အသက်ဖြစ်သည်ဆိုသည့်တခုတည်းသောအမှန်တရားကိုနားလည်ထားကြရမည်။သေသေးချာချာယုံကြည်ထားကြရမည်။ပလက်လှန်လိုက်ပြီးတိမ်လွာကင်းစင်နေသည့်အဇဒာပြင်ကိုမော့ကြည့်လိုက်ပြန်သည်။ကဘာကြီးကအလုံးအဝန်းကြီးမဟုတ်ဘူးဒါဆိုအဆုံးမရှိတဲ့လဟာပြင်ကြီးလားမြင်ရတာကတော့အပြာရောင်အမိုးခုံခုံကြီးပဲဒါဟာအမှန်တရားပဲအဲ့ဒီအပြာခုံခုံကြီးရဲ့ဟိုမှာဘက်မှာပူပြီးမှန်ကန်တဲ့အမှန်တရားရှိတယ်ဆိုတာဒါထက်အားစိုက်ကြည့်ရင်မြင်ရမှာသေးကြတယ်လီဗင်အတွေးရက်လိုက်သည်ထူးဆန်းသည့်တီရိုသံများကိုနားဆွနေသည့်အလားငြိမ်နေသည်ပျော်ပျော်ရွှင်ရွှင်လေးလေးနက်နက်ပြောနေသည့်တီရိုသံများသူပြောနေသည်သို့သောဒီပျော်ရွှင်မှုကိုယုံကြည်ဖို့ကြောက်ရွံ့နေသည်ဒါဟာလုံးဝအုတ်တုံယုံကြည်ရမယ့်အဖြစ်လားအိုးဖယားသခင်အရှင်ကိုကျေးဇူးတင်လှပါသည်ဟုတ်ပြောပြီးမဆိုင်မိအောင်စူးစမ်းရင်းကမျက်ရည်တွေစီးကြလာသည်လက်နှစ်ဖက်ဖြင့်မျက်ရည်တွေကိုတုပ်ပစ်လိုက်၏အခန်းဆက်လေးရှစ်တဲတဲ့ကိုကြည်လိုက်တော့သူ့နှုတ်ကိုမြင်ရသည်ပြီးတော့အမိုးမပါသည့်နှစ်ဘိန်းတက်မြင်းလဲကလေးကိုလည်းလှမ်းမြင်သည်မြင်းလဲသမားကတောင်ကုန်းပေါ်မောင်းတက်လာပြီးနွားချောင်းသားတစ်ယောက်ကိုတစုံတရာလှမ်းမေးနေသည်ပြီးတော့သူ့ဘက်သို့မောင်းလာသည်
လဲပိန်းတန်နှင့်ဝဝဖီဖီမြင်းကြီးနှာမုတ်တန်ကြားနေရပြီ။အတွေးကဘာတွင်ချာချာလဲနေသဖြင့်ဘာကြောင့်ဒီမြင်းလဲသူ့စီလာနေသည်ကိုသူမစင်စားမီ။မြင်းလဲသူ့အနာရောက်လာပြီးလဲသမားကအော်ပြောမှသူသတိဝင်လာသည်။မမလေးလွတ်လိုက်လို့ပါအကိုလေး။အကိုလေးရဲ့အကိုကြီးရောက်နေပါတယ်။ဧည့်သည်တယောက်လဲပါတယ်ခမ။ဂျီရောမှလီဗင်သည်လဲပေါ်ခုန်တက်ပြီးဇက်ကျိုးကိုလှမ်းယူလိုက်သည်။သူသည်အိယာမှနိုးလာသူလို့ကြောင်တောင်တောင်ဖြစ်နေသည်။အတန်ချအောင်မြင်းကြီးကိုတလဲနဘေးမှယထာသမအီဗန်ကိုတလဲကြည့်နေသည်ခဏနေမှအကိုလို့သူကိုသူကိုယ်တိုင်မျှော်နေကြောင်းတတိရလာသည်အင်းအိမ်ကအကြာကြီးပြောင်းနေလို့ကစ်တီတယောက်စိတ်ပူနေမလားပဲအကိုနဲ့ပါလာတဲ့ဧည့်သည်ကဘသူများပါလဲအကိုပုံနဲ့မိမပုံကိုမျက်စိနဲ့မြင်ရောင်လာသည်ပြီးတော့အမည်မသိဧည့်သည်ကိုပုံဖော်ကြည့်သည်အားလုံးနဲ့ဆက်ဆံရေးတမျိုးတဖုံဖြစ်လာလိမ့်မည်လားဟုလည်းတွေးမိ၏အကိုလို့သူနဲ့ခါတိုင်းလိုစိမ့်နေမြည်မတင်တော့အငင်းအခုံဖြစ်စရာလဲသိမရှိတော့ဘူးလေကစ်တီနဲ့လဲစကားများစရာရှိတော့မြည်မတင်ပြီးတော့ဧည့်သည်ဘသူပဲဖြစ်ဖြစ်ပြည့်ပြည့်လဲလဲဆက်ဆံရမြည်အစေခံတွေနှင့်ရောအီဗန်နှင့်ဆက်ဆံရေးပါတမျိုးတဖုံဖြစ်လာတော့မြည်ဇက်ကျိုးကိုခတ်တင်းတင်းဆွဲရင်နဘေးမှအီဗန်ကိုခဏခဏလှဲ့ကြည့်မိသည်မြင်းကြီးကအတကုံပြေးချင်နေသည်အီဗန်ကလက်ထဲတွင်ဘာမှမရှိသဖြင့်မနေတတ်မထိုင်တတ်ဖြစ်နေသည်လက်နှစ်ဖက်ဖြင့်သူ့အင်ဂျီရင်ဘက်ကိုခဏခဏပုတ်နေသည်သူ့အကိုလေးနှင့်စကားဆက်မြည်ပြောချင်နေသည်သို့သောဘာပြောရမှန်းမသိဖြစ်နေ၏လီဗင်ကလည်းအီဗန်နှင့်စကားပြောချင်နေသည်မြင်းကိုတိုင်းထားသည့်ဝမ်ပိုက်ကြိုးတင်းလွန်းနေကြောင်းပြောမည်ပြုတ်ပြီးမှသူ့ကိုစူသည်ချန်သွားမည်ဆိုသဖြင့်ခတ်မစိတ်ပင်နေလိုက်သည်အကိုလေးညာဘက်နည်းနည်းယူဘယ်ဘက်ကမြေပြော့တယ်ခမအီဗန်ကစက်ကျိုးကိုအသာဆွဲပြီးတရီပေးလိုက်သည်တဆိတ်မင်းကောင်မထီနဲ့ပြီးတော့ငါ့ကိုဩဇာမပေးနဲ့အနောက်အရှက်ပေးလာသည့်ယထာသမားကိုလီဗင်ဒေါသတကြီးဟောက်လိုက်သည်ခါတိုင်းလိုပင်သူ့ကိုအနောက်အရှက်ပေးလျင်ပြီးမခံတန်းပြောပြီးမှစိတ်မကောင်းဖြစ်သွားသည်သူ့အမားအတွက်နောင်တလည်းရလိုက်၏အပြင်လောကတွင်အစ္စတကိုရုတ်ချီးအပြောင်းအလဲမလုံနိုင်သည့်သဘောပင်အိမ်ရောက်ခံသည့်နှစ်ဖာလုံးလောက်တွင်မျက်နှချင်းဆိုင်မှပြေးလာနေသောဂရိရှာနှင့်တာညာကိုလီဗင်လှမ်းမြင်လိုက်သည်အနားရောက်လာတော့နှစ်ယောက်သားမြင်းလဲပေါ်ခုန်တက်လိုက်ကြ၏ဦးလေးကိုဆရာနောက်မှမမနဲ့ဖိုးဖိုးပါလာတယ်သူတို့နောက်ကဦးဦးစာကြီးရနဲ့ဧည့်သည်လည်းပါလာတယ်သူတို့နှစ်ယောက်အလူအယက်ပြောကြသည်ဧည့်သည်ကဘသူလဲကွာလူကြီးကကြောက်စရာကြီးဦးလေးကိုဆရာလမ်းလျှောက်ရင်လက်မောင်းကိုဟော်ရီလိုကားပြီးလျှောက်တယ်တာညာကလဲပေါ်တွင်မတက်ရက်ပြီးကာတာဘာဆော့ဖ်ဤဟန်လှုပ်ပြသည်လီဗင်ကသဘောကျသဖြင့်ရီပြီးပြန်မေးလိုက်သည်အေးဟုတ်ပါပြီသူကလူငယ်လားလူကြီးပိုင်းလားစိတ်အနှောက်အယှက်ဖြစ်အောင်လုံမည်လူမျိုးတော့မဟုတ်တန်ကောင်းပါဘူးဟုလီဗင်တွေးနေသည်လမ်းကွေတစ်ခုကိုချိုးလိုက်မှသူတို့လူတိုက်ကိုလှမ်းမြင်သည်တာညာလှုပ်ပြသည့်ပုံစံအတိုင်းရှောက်လာနေသောကာတာဗာဆော့ဖ်ကသူ့ကိုလှမ်းပြီးလက်မြောက်ပြသည်သူကမျက်အုပ်ထုတ်ကြည့်ဆောင်ထား၏ကာတာဗာဆော့ဖ်သည်တတနီကကိုအမြဲဆွေးနွေးကျင်နေသူဖြစ်သည်တက္ကသိုလ်တွင်တတနီကယူလာသည့်ကျောင်းသားဖြစ်သည်သို့သောသူကဒီဘာသာရပ်ကိုတဘာဝသိပ်ပံရှုထောင့်မှဆွေးနွေးတတ်သည်တနေ့ကမော်စကိုတွင်သူနှင့်ညင်းခဲ့ရသည်သူကိုမြင်လိုက်တော့စကားဝိုင်းတစ်ခုကိုပြေးတည်ရလိုက်သည်ဒီစကားဝိုင်းတွင်သူကသူ့ကိုသူအပေါ်စီးရထားသည်ဟုထင်ခဲ့သည်ခုတော့သူနှင့်မညင်းတော့ဟုဆုံးဖြတ်လိုက်သည်လီဗင်သည်သူ့အတွေ့အမြင်များကိုပေါ့ပေါ့တန်တန်မဆွေးနွေးကြတော့ပေလဲပေါ်မှဆင်းပြီးအကိုနှင့်ကာတာဗာဆော့ဖ်ကိုနှုတ်ဆက်ရင်းကစ်တီမပါဘူးလားဟုမေးလိုက်သည်ဒေါ်လီကဝန်ရှင်းပြသည်မီတီယာကလေးနဲ့ကိုလော့ဖ်ဘတ်ထွက်သွားတယ်အိမ်ထဲမှာအရန်ပူတယ်ကိုဆရာကိုလော့ဖ်ဆိုဒီမှာအိမ်အနီးမှတစ်တော့ဤအမည်ဖြစ်သည်လီဗင်ကကလေးကိုတစ်တော့ရဲခေါ်မသွားဖို့ကစ်တီအားအချိန်ချိန်ပြောခဲ့သည်အန်ဒရယ်ရှိနိုင်သောကြောင့်ဖြစ်၏ဒီသတင်းကြားတော့လီဗင်စိတ်တူသွားသည်မင်းသားကြီးကပြုံးပြုံးကြီးလှုပ်ပြီးဝင်ပြောသည်သူ့သားလေးအိုက်နေရှာတယ်ဆိုပြီးဟိုနေရာရွှေ့ဒီနေရာရွှေ့နေကွာရေခဲကန်းတဲ့သွားနေပါလားလို့ပြောခဲ့ရသေးတယ်ဒေါ်လီကထပ်ပြောသည်သူကပြားခေဟာကိုလိုက်သွားချင်တာကိုဆရာအဲ့ဒီမှာရှိမယ်ထင်လို့ရလေဒေါ်လူတို့ခုအဲ့ဒီကိုလိုက်မယ်ဆိုပြီးထွက်လာကြတာအိမ်ဘက်ကိုရှောက်ပြန်လာခဲ့ကြသည်အားလုံးဤနောက်မှညီအကိုနှစ်ယောက်ရှင်လျှောက်လာရင်စာကြီးအီဗန်နိုဗစ်ကစကားဆသည်မင်းဘာတွေအလုတ်ရှုပ်နေလဲကိုဆရာခါတိုင်းလိုပါပဲဗျာကွင်းထဲမှာကြီးအချိန်ကုန်နေတာလေအကိုတို့ဘလောက်ကြာကြာနေမှာလဲကျွန်တော်တို့ကမျောနေတာနှစ်ပတ်လောက်ပဲနေနိုင်လိမ့်မယ်မော်စကိုမှာလည်းလှုပ်ရှားရရှိသေးတယ်။ညီအကိုနှစ်ယောက်မျက်လုံးချင်းစုံမိကြသည်။
Li Vien di a ko lo tu ni nyo nyo chui chui ni bu song piat tha do le, nya lo chien sou mi di a ka say mata mata piat toa bi mian loa cha piat lai di. Ba sa piyo ya man le mati piat ni yi. Tu Moscow rin a lo show ni jian ma, sa vi ya sip wai ni slef nai ngay yi ki sa miya piat di. Di a chao miya sui nui liin a ko lo tu to bo cha le mi. Toto, Li Vien ga tu sa o a chao mi lai po song piat lai di. A ko sa o go wei ban ja le su? Sa ji Ivanovich ka piong bi piat di. Do ma say mo wen za ba bu kwa nga ko rang chang say mo wen za lo bu ko sia hey dolly mo ywa le me tin ne tin shu do bor twin lwin myo ni do tei me nyu re ko thi phin nyon pya bi sa chi ga lan pyo lai di nya ko ne yao i khen me mu pyan le ti saung ye atwa pyo phit cha do saka mya ma i mya da phit le di tin ma mu ma shi do le e sat sat phit ni di lo a phit myo ko le vin long wa ma lo la bi Ito pien, kata va sof si xiao toa bi saka sa di. Lai la bie teo tui wan da re yao yin. Da chin di la cha ba bi bia, pio si ari amia yi bie, da te, si ben sa pepia di la. Pato pate, ma bi u bia, jino tu gu nao bai ma pe chen o. Ho la, su ba on, si wan sa si a bie. To lu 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 ri si ma jino si wan sa ni re me gong yu yi a pie ma tui nang bu su la di la do bie. Di nying zwa xuan bia ni do gada fa sofi imi na gu ji bi du si an nao xe pi mi a chong piyo ya ma si ma gong piy ni di. To jang yep bia lai chen piy yi. Ibiya, nao ma sui ni jara bo. Bia mui mi yi chen gu ji me su yin, bia ki ha ga di bia ma. Hori lang gui li deng dwa jame. Li ven ga a long jala ong o piyo lai di. Lang gui li a deng xiao la ke jabi, me yi ten ya di di miya kinta ku do yao la ke di. Miya kinta patuin tau tau ba ba nwa za chong bian nui ga de bian de piyo. A sen yin yang nien zi yang bian rui ga ho de zu di de zu. Li ven ga e de rui go ne biao ma to di tien xiu bian biu miya a yi duin ni ya cha bi di. A cho ga kong tan xie bao rin tan bi. A cho ga ting o du miya bao rin tan jia di. Bia ghi ha du la le bi bia jiao du miya a tu a si zin ta di ni ya pi di. E de miya a ni ya cha ta bi bi. Li ven ga chan de du wen ga bong mo ta kwa di ni. Bia yi len le sa sa dui yu la yu ka li miya ni lu ji e de miya a cha jui di. Bidi ne, piya ghi ha si do khatwa twa twa la ghe di. Tu anna du piya rui tuwi wii ne yao la cha di. Daka wa yao di ne, piya da kong o hei bhi tu si piyan wei la ya, tu mo se ne nyi ni da piyan, tu ga ata a ya pei bhi lup bhi lai di. Bima a jay awa ta kong di shi ghen de wen bhi, na ya ma tan chong ta chao nuen chay ta di sa chou ne gu yu yu gong su chou lai di. Lanna pa gu e te nai ka, piya ru yi bai na te du wen ghe di. Dan lai si si ni ni sai tha do dai mya rwe pya ong ji rwe dan si ni di tu nin yin ni pi da myin kwe pya ong ta ong jin twin ti sao pon ta myo si shi ja di a son song a tan ma pya ong mya ma di nit ma mwe di pya nge mya phit di lou da pya mya nit pya thi lo di le re rwe tu wi wi nit so ka za ni ja di lou da pya mya di au su phwe ywe a pyan to pyan thwat twa ja di tu ro di ta ni ya re to u ti pyan tan twa ja chin phit di a pwin twe we ni di tan pyan ya pin au si to phit yi ma cha ma tin a chain twin wei yi rui tae saung bi pya aung rui si do pyan la cha di tu na na phat ka a tan myo song cha ni ya di a myan nong phin pyan tan ni di lou ta pya mya i taung ban khat tan pya thi ngap pyin do i aw het tan kin hlet ni di pya ro i a lan ta cha aw mi tan tu ro ga yan tu ko tou pho a swe ta pyin pyin phin a chain phit kin thauk pyan tan ni di long chong yi pya mya phit di tu ro pisi tu ro ain ya ko ka kwe saung shao ti ka kwe yi tat phwe phit i Chen zi yo bian bai duin a po ji ti yao ti ta jiang zhe chang gu yue bo tou ni di. Li ven yao ni di gu tu ma ti. Pia ge ha le ruin li ven ya lai di. Ti yao te kwe twa la guin ya di atwa li ven wan ta ni di. So so ga say an nao a shep cha ta di. Di nye mu ya on bian te ya mi. Ivan gu say so ge di. A gu lo du gu e sa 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 san ge di. Ga ta fa sof ne le te tai dui lu ni ba pia twa ge di. Da ru ya bi bi piao piao pia twa mi. Deringa sait thwe pya mu rui la hu pyan sin sa di. Tho do tho deringa rwen pe ni le bai ga a tai po po pa pa shwin shwin lan lan pyan phit la di. Thu cha di khan sa mu de myo tu ko re to sait wen la di ne. Ya ni di sait i ngain chan mu ko khana ta mya tain da la phong twa chan da phit di. Khu do ti ngain mu a pye phin ko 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 sait cha yong chi twa le bi. Tu ko chao lan ni do pya ro i a le rwen ma tou ma lou shi ni de ke do so so ga ma ti ma ngain sait lou sha mu mya kin sin pa pyao yue twa le bi. Kaya en aate te miyo yo saik khon aaba to te la di hu tu yong ji lai di. Akhan sa nga.
ကလေးတွေကိုပြားရည်နဲ့သခွားသီးဝေပေးပြီးတော့ဒေါ်လီကလီဗင်းကိုလှမ်းမေးလိုက်သည်လမ်းမှာစာဂျီအီဗန်နိုဗစ်ဘသူနဲ့တွေ့ခဲ့တဲ့ချင်းလဲကိုဆရာဘရွန်စကီနဲ့တွေ့ခဲ့တယ်တဲ့သူကဆာဗီယာကိုသွားမာတယ်လေသူတယောက်တည်းမဟုတ်ဘူးသူ့စရိတ်နဲ့ဖွဲ့စည်းထားတဲ့တက်ရင်နဲ့အတူသွားမှာကာတာဖာဆော့ဖ်ကဝင်ပြောချင်းဖြစ်သည်သူ့အတွက်အလုံတင်ဆုံးအလုပ်ပေါ့ဗျာလီဗင်ကပြောပြီးစာဂျီအီဗန်နိုဗစ်ပတ်လှည့်၍အပျော်ရမ်းတက်တွေပို့တော့မယ်လားအကိုလို့သူကသူ့ကိုဘာမှပြန်မပြောပဲပကံသေးတို့တအူးနှစ်ပြီးပြားဖျောင်းဖက်ကလေးကိုဆဲနေသည်ပြားရည်ထဲမှပြားကလေးတစ်ကောင်ကိုသူကယ်နေခြင်းဖြစ်၏ပြားရည်နှင့်ရောပါလာသည့်ပြားကလေးအသက်ရှင်နေဆဲရှိသေးသည်ကာတာဗာဆော့ဖ်ကသခွားသီးကိုတကြွကြွဝါရင်အပျော်ရမ်းတက်တွေလားမနေ့ကဘူရာယုံမြင်ကွင်းကိုရောင်းရင်းမြင်စေခြင်းနဲ့လီဗင်ဘာမှပြန်မပြောခင်မင်းသားကြီးစကားဝိုင်းတဲ့ဝင်လာသည်အော်ဒုက္ခဒုက္ခကျုပ်တော့ဘာမှနားမလဲတော့ဘူးအဲ့ဒီအပျော်ရမ်းတက်တွေဘဲကိုသွားနေကြတာလေတဆိတ်ရှင်းပြစမ်းမအောင်စာဂျီအီဗန်နိုဗစ်ဘသူတွေနဲ့တိုက်ကြမှာလဲစာဂျီအီဗန်နိုဗစ်ကပြားကလေးဆယ်ပြီးသွားပြီခြေကားရလက်ကားရနှင့်ပြားကလေးကိုဓာနှင့်ဆယ်ယူ၍ချင်းယူရွက်ပေါ်တင်ပေးပြီးသူကခက်အေးအေးပြုံးရင်းဖြေသည်တူရကီတွေကိုတိုက်ဖို့ပါခမတူရကီကိုဘသူကစစ်ချင်ကြတာလဲအီဗန်ဂိုရိုဇော့ဖ်ကလားမျိုးစားကတော်ကြီးလီဒီယာအီဗန်နိုဗာကလားမက်ဒမ်စတန်လကလားဘသူကမှစစ်မကြင်ကြပါဘူးမင်းသားကြီးဒုက္ခရောက်နေတဲ့အိမ်နီးနားချင်းကိုဂယုဏတက်ပြီးကူညီတဲ့သဘောပါစာဂျီအီဗန်နိုဗစ်ကရှင်းပြသည်ဒီတော့မှလီဗင်ကရောက်ခမကြီးပတ်မှဝင်ပြောသည်မင်းသားကြီးကကူညီတဲ့အကြောင်းပြောနေတာမဟုတ်ဘူးအကိုစစ်ပွဲအကြောင်းမေးတာမင်းသားကြီးဆိုခြင်းတဲ့သဘောကအစိုးရခွင့်ပြုချက်မပါဘဲစစ်ပွဲကိုပြည်သူတဦးချင်းအနေနဲ့ဝင်မပါတဲ့ကြောင်းပြောတာတုတ်ပေါင်ကိုဆရာပြားကြီးဒေါ်လီကိုတုတ်တော့မယ်ဒေါ်လီကမျက်နှာရှေ့တွင်ဝဲနေသည့်နှကြဲကောင်တစ်ကောင်ကိုလက်နှင့်ပုတ်ရင်းအလန့်တကြားအော်လိုက်သည်ပြားမဟုတ်ပါဘူးဒေါ်လီရဲ့နှကြဲကောင်မှာလီဗင်ကဒေါ်လီကိုလှမ်းပြောလိုက်သည်ကဲရောင်းရင်ဆိုပါဦးရောင်းရင်ရဲ့သဘောထားကကောကာတာဗာဆော့ဖ်ကအပြုံးမျက်နှာဖြင့်လီဗင်ကိုစွပေးလိုက်သည်ပြီးတော့သူ့အမြင်ကိုစပြောသည်ကျွန်တော်ကတော့လူတဦးချင်းအနေနဲ့အဲ့ဒီလိုလောက်ခွင့်မရှိဘူးလို့ထင်တယ်ကျွန်တော်လည်းဒီလိုပဲမြင်ပါတယ်ရောင်းရင်တစ်ဖက်ကကြည့်ရင်စစ်ဆိုတာတိတ်ကိုရက်ဆက်ကြမ်းကြုတ်တယ်လူတယောက်အနေနဲ့အထူးသဖြင့်ခရစ်ယာန်တယောက်အနေနဲ့စစ်ပွဲတပွဲအတွက်တာဝန်မရှိပါဘူးအစိုးရကလုပ်ရမယ့်အလုပ်ပါနောက်တစ်ဖက်ကကြည့်ရင်အဲပိတ်ပန်နီးနဲ့ပဲကြည့်ကြည့်ပါမန်မျက်စိနဲ့ကြည့်ကြည့်နိုင်ငံအရေးအထူးသဖြင့်စစ်ရေးမှာပြည်သူတွေဟာသူတို့ရဲ့တဦးချင်းစံထားကိုမထုတ်ဖော်ခြင်းကြဘူးတဆက်သေးတွင်စာဂျီအီဗန်နိုဗစ်ကကြားရည်လှုပ်ကန့်ကွက်တော်သည်ကာတာဗာဆော့ဖ်ကလည်းသူနှင့်ဆန့်ကျင်ဘက်ဝင်ပြော၏အဲ့ဒီပြဿနာမှာဂွန်းဆက်တွေရှိတယ်ဗျပြည်သူစံထားကိုအစိုးရကမျက်ကွယ်ပြုတဲ့အခါမျိုးတွေရှိတယ်အဲ့ဒီအခါမှာပြည်သူကသူတို့စံထားကိုသူတို့ဘာသာသူတို့ဖော်ထုတ်ကြရတယ်စာဂျီအီဗန်နိုဗစ်ကသူ့စကားကိုသဘောမကျဟန်ဖြင့်မျက်မှောင်ကျုပ်ပြီးကြည့်သည်ပြီးတော့ငြင်းချက်ထုတ်သည်ဒီပြဿနာကိုဒီလိုချင်းကပ်လို့မဖြစ်ဘူးရောင်ရင်ဒီမှာစစ်ကြေညာတာမရှိဘူးလူတွေရဲ့စံထားကိုထုတ်ဖော်တာပဲရှိတယ်လူသားချင်းစာနာတဲ့ခရစ်ယာန်နှလုံးသားနဲ့စဉ်းစားရမယ်တူရကီတွေဟာသူတို့ရဲ့ညီအကိုတော်တွေကျွန်တော်တို့သွေးသားတွေကျွန်တော်တို့နဲ့ဘာသာတူတွေကိုတတ်ဖြတ်နေကြတယ်ထားပါတော့ကျွန်တော်တို့နဲ့ဘာသာမတူသွေးမတူသူတွေပဲဖြစ်စေအောင်တော့အသက်ခံနေရသူတွေကခလေးတွေမိန်းမတွေအဖိုးအိုအဖွားအိုတွေဒါကိုရုရှားလူမျိုးတွေကလက်ပိုက်ကြည့်မနေနိုင်ဘူးဒါကြောင့်အပြေးအလွှာကယ်ဖို့သွားကြတာလမ်းပေါ်မှာလူတစ်ယောက်ကမူးယူပြီးခလေးတစ်ယောက်ကိုဒါမှမဟုတ်မိန်းမတစ်ယောက်ကိုအကြောင်းမဲ့ရိုက်နှက်နေမယ်ဆိုရင်အဲ့ဒီလူကိုစစ်ကြေညာဖို့မလိုပါဘူးအလဲထိုးပစ်ဖို့ပဲလိုလိမ့်မယ်ဒါပေမဲ့ကျွန်တော်ဆိုရင်သူ့ကိုတတ်မှာတော့မဟုတ်ဘူးလီဗင်ကဖြတ်ပြောသည်တတ်တင်ရင်တတ်ရမှာပေါ့ပြောတော့မပြောနိုင်ဘူးအဲ့ဒီအဖြစ်မျိုးနဲ့ကြုံရင်ဖြစ်ပေါ်လာမယ်ကျွန်တော်စိတ်လှုပ်ရှားမှုအတိုင်းလှုပ်ရှားပြစ်သွားမယ်ထင်တယ်ခုတော့ကြုံမပြောနိုင်ဘူးဆလဖ်အရေးအခက်နဲ့ပတ်သက်လို့အဲ့ဒီလိုရုတ်တရက်ခံစားမှုမျိုးဖြစ်လာဖို့မရှိပါဘူးမင်းအတွက်တော့ဖြစ်ချင်မှဖြစ်မှာပေါ့တခြားလူတွေတော့ဖြစ်နေကြတယ်စာဂျီအီဗန်နိုဗစ်ကအလိုမကျသည့်မျက်နှာနဲ့မျက်မှောင်ကျုပ်ပြီးပြောလိုက်သည်လူတွေဟာသူတို့ရဲ့သွေးရင်သားရင်တွေအသက်ခံနေရတဲ့အကြောင်းတွေကြားနေရတယ်ရှေးဟောင်းခရစ်ယာန်တွေရဲ့ခံစားမှုမျိုးနဲ့ခံစားနေကြရတယ်။ဆလဖ်လူမျိုးတွေဟာအလက်ဇီမဟက်ဂါရီနီရဲ့တပိုးအောက်မှာယုံကံနေကြရတယ်။သူတို့ဘလောက်အနိုင်ကျင့်ခံနေရတယ်ဆိုတာကျွန်တော်တို့ပြည်သူတွေနားမစပ်အောင်ကြားနေရတယ်။အလက်ဇီမဟက်ဂါရီနီဆိုဒီမှာအိဗရာဟန်ဤကိုလို့တော့
အရှ်မေလ်အီမေရောမုစလင်အနွယ်များကိုဆိုလိုခြင်းဖြစ်သည်အဲ့ဒီတိုင်မှန်တယ်ပဲထားပါဦးအဲ့ဒီလိုလှုပ်ဖို့လိုမယ်မထင်ပါဘူးကျွန်တော်လည်းပြည်သူတွေကပြည်သူတယောက်ပဲဒါပေမဲ့တို့လိုကျွန်တော်မခံစားရဘူးလီဗင်ကိုမင်းသားကြီးကထောက်ခံသည်ကျုပ်လည်းအဲ့ဒီအတိုင်းပဲနိုင်ငံခြားရောက်နေတုန်းကသတင်းစာတွေဖတ်နေတာပဲဘူလ်ဂေးရီးယားငတုံးတွေစီရောက်နေတုန်းကပေါ့ကျုပ်တို့ရုရှားတွေကဘာကြောင့်ဆလက်တွေကိုညီအကိုတွေပါဆိုပြီးနေချင်းညချင်းဆွေမျိုးတော်လိုက်ကြတာလေကျုပ်နားမလဲတဲ့အကြောင်းဝန်ခံပါတယ်ကျုပ်ပဲအကျဉ်းသားတရားမဲ့လွန်းနေလားမသိဘူးကျုပ်ကတော့ကို့လူမျိုးပဲစိတ်ဝင်စားတယ်ဆလက်တွေကိုဖတ်ငိုနေဖို့မလိုပါဘူးကိုဆရာကိုကျုပ်ထောက်ခံတယ်ဆာဂျီအီဗန်နိုဗစ်ချ်ကအလျှော့မပေးလူတဦးချင်းရဲ့အမြင်ဟာဒီနေရာမှာတိတ်စကားမပြောဘူးရုရှားတနိုင်ငံလုံးကသူတို့စံတာကိုအုံအုံကြွတ်ကြွတ်ဖော်ထုတ်နေကြပြီလေ။သူတို့လိုကြုတ်မမြင်နိုင်တာကိုခွန့်လို့ကြပါ။ကြုတ်တို့လူတွေဒီကိစ္စကိုဘာမှမသိဘူးလို့ကြုတ်ထင်တယ်။ဟာပပကလည်းဘာလို့မသိရမှာလဲ။ဒါထက်တနင်္ဂနွေနေ့ဖခင်ကြောင့်သွားမယ်နော်။ဒေါ်လေးကိုလက်တော့ပေါ်တစ်ထည်လောက်ကမ်းလိုက်ကြပါဦး။လူတိုင်းလူတိုင်းတော့မဖြစ်နိုင်။စကားဝိုင်းကိုနားထောင်နေသည့်ဒေါ်လီဝင်ပြောခြင်းဖြစ်သည်။မင်းသားကြီးကမြီးတွေကိုပြုံးပြုံးကြီးကြည့်နေရင်ဒေါ်လီကိုဖြတ်ပြောသည်။တနင်္ဂနွေနေ့ဖះเจ้าသွားမယ်ဟုတ်လားဖုံးတော်ကြီးကိုယ်တိုင်စာအုပ်ဖတ်ဖို့ပြောထားတယ်ဖတ်ပြီးပြီလို့ပြောတာပဲလူတွေကစာသိပ်မဖတ်တော့မသိရှာကြဘူးဖုံးကြီးတရားပေးနေရင်တက်ပြင်းတချချနဲ့အလူငွေခံရင်တော့ထဲ့ကြပါရဲ့ဘာအတွက်အိတ်သေးကပိုက်ဆံတွေထွက်သွားတယ်ဆိုတော့သူတို့မသိကြဘူးစာဂျီအီဗန်နိုဗစ်ချ်ကပြားခေဟာအဆောင်အဖိုးကြီးကိုလှမ်းကြည့်ပြီးပြောသည်လူတွေကသိကြပါတယ်သူတို့မှာလားရအယက်ရှိပါတယ်ပန်းတိုင်ရှိပါတယ်အဲ့ဒီအသည့်စိတ်တဲ့ဟာလူတိုင်းမှာကိန်းအောင်နေပြီးသားပါမင်းသားကြီးအရေးကြုံလာရင်သူတို့ပြတ်သားကြပါလေ။ကြားခေဟာဆောင်အဖိုးကြီးမှာဥပရိယုတ်ကောင်းသူဖြစ်သည်။ငွေရောင်စပင်တွေကသူ့ခေါင်းပေါ်တွင်ထူးထူးထဲထဲမုတ်စိတ်မွေးတွေလည်းဖြူစားပြူနေပြီ။ပြားရည်ခွက်ကြီးကင်ပြီးမလှုပ်မရှက်ရက်နေသည်။ဧည့်သည်များဤပကံထဲတွင်ကုံသွားလျင်ထဲ့ရန်အသင့်အနေအထားဖြင့်ရက်နေခြင်းဖြစ်၏။တခင်ဧည့်သည်တွေပြောနေသည့်အကြောင်းအရာကိုနားလည်ပုံမရ။နားလည်ခြင်းစိတ်လည်းရှိပုံမရ။လုံးဝစိတ်ဝင်စားဖို့မပြ။ဟုတ်ကဲ့အဲ့ဒီအတိုင်းပဲထင်ပါတယ်။ဟုတ်အဖိုးကြီးကခေါင်းယမ်းပြီးစာဂျီအီဗန်နိုဗစ်ချ်ကိုတုံ့ပြန်သည်။ကဲသူ့ကိုမေးကြည့်ပါလား။ तू ဘာမှမသိဘူး။ဘာမှလည်းမစဉ်းစားဘူး။လီဗင်ကအဆောင်အဖိုးအိုကိုကြည့်ပြီးပြောလိုက်ခြင်းဖြစ်၏။တဆက်တည်းမေးလိုက်သည်။ဒီမဲ့မေဟိုင်းလစ်ခမရစစ်ပွဲအကြောင်းကြားဘူးသလား။ဖះเจ้าမှာနာရတဲ့တရားတွေကိုခမရနားလေရဲ့လား။ခရိယန်တွေအတွက်ကျွန်တော်တို့ဝင်တိုက်ပေးရမလား။ကျွန်တော်တို့ကဘာစဉ်းစားစရာလိုလို့လဲအကိုလေးရာဘယင်မင်းမြတ်ကကျွန်တော်တို့အတွက်စဉ်းစားပေးမှာပေါ့ကျွန်တော်တို့အတွက်အရာရာကိုသူဆုံးဖြတ်လိုက်မှာပေါ့သူကကျွန်တော်တို့ထက်ကလေးတွေတဲ့ပေါင်မုံယူပေးအောင်မလားခင်ဗျာဒေါ်လီကိုကြည့်ပြီးအဖိုးကြီးကမေးလိုက်ခြင်းဖြစ်သည်ဂရိရှပကံထဲတွင်တက်တက်ပြောင်းနေပြီအနာသားတွေပါဝါးစားပြီးနေပြီစာဂျီအီဗန်နိုဗစ်ချ်ဆက်ဆွေးနွေးသည်ငါအနေနဲ့သူ့ကိုမေးဖို့မလိုပါဘူးကွာလူတွေຢာနဲ့ချီပြီးထောင်နဲ့ချီပြီးအလုပ်တွေပြုတ်အင်ယာတွေစွန့်ပြီးပြက်ပြက်သားသားစစ်သေးဝင်နေကြတာပဲရုရှားနေစွန်နေပြားကလူတွေတောင်းပါသေးတယ်ကိုစီကိုစားလာကြတာနော်အဲ့ဒါဘာအထိပဲလဲလီဗင်ကစိတ်ပါလာပုံဖြင့်ကျွန်တော်မြင်တဲ့အတိုင်းအထိပဲဖွင့်ရရင်တော့ရုရှားရဲ့လူဦးရေတန်80ကိုကိုစားပြုတ်ပြီးပြောရမယ်ထင်တယ်ຢာကနန်းထောင်ကနန်းလောက်ကိုကြည့်ပြီးမပြောသင့်ဘူးထောင်နဲ့ချီတဲ့တောင်းနဲ့ချီတဲ့လူတွေကလူအပိုင်းအဝိုင်းထဲမှာကြဆုံးနေကြတယ်အဲ့ဒီလိုလူတွေဂလီကချေတွေစာဖီးယားကိုသွားကြတာပါပူကာချက်ဖြစ်တက်သေးဝင်ကြတာပါပူကာချက်ဆိုဒီမှာ1942ဖွာ1985တည်ဆုံးသောသူ့ကိုယ်သူတတိယမြောက်ဇာပိတာဘယင်ဟုကြွေးကြော်ပြီးနန်းလူပုပုံကန်သည့်ကော့ဆက်လူမျိုးလူလိန်ဖြစ်သည်နောင်တွင်ကွက်မြက်ခံရသည်ဒီမဲ့ကိုဆရာသူတို့အင်အားဟာရာထောင်မကဘူးသူတို့တွေဟာဂလီကချေတွေမဟုတ်ဘူးတိုင်းပြည်ကိုစားပြုတဲ့သူရဲကောင်းတွေကွာရန်ပုံငွေတွေတိမ့်ချီတန်းချီပြီးရနေတာကရောပြည်သူစံထားကိုပြနေတာမဟုတ်ဘူးလားစာဂျီအီဗန်နိုဗစ်ချ်ကနောက်ဆုံးလက်နက်ကိုထုတ်သုံးပြီးသူ့အဆိုကိုကာကွယ်လိုက်သည်ပြည်သူဆိုတဲ့စကားလုံးကတိတ်မရေရပါဘူးဗျာခရိုင်ရုံးကစည်ရီးတွေကျောင်းစရာတွေနဲ့လယ်သမားတယောက်တလေပဲဒီကိစ္စကိုသိတာပါမေဟိုင်းလက်ချ်လိုလူတွေကတန်းပေါင်း80ရှိတယ်သူတို့ကသူတို့စံထားကိုလည်းမပြောဘူးသူတို့စံထားဘာဆိုတာလည်းမသိဘူးဒီတော့ပြည်သူဆိုတဲ့စကားလုံးကြီးနဲ့ကိုင်မပေါက်တင်ဘူးအခန်းဆက်6စကားအရာတွင်ကျွမ်းကျင်လှသောစာဂျီအီဗန်နိုဗစ်ချ်ကဆက်မငင်းတော့ပဲစကားဝိုင်းကိုအကြောင်းအရာပြောင်းလိုက်သည်
ဟုတ်ပါတယ်ဒီမဲ့ကိုဆရာမင်းအနေနဲ့ပြည်သူတွေရဲ့အင်အားကိုတင်ချနီးနဲ့လေ့လာခြင်းတည်းဆိုရင်တော့တိတ်လွယ်မှာမဟုတ်ဘူးတို့စီမှာမဲစနစ်ကမစနိုင်သေးပဲကိုစဖို့လည်းမလွယ်ပါဘူးအဲ့ဒီမဲစနစ်ဟာလေပြည်သူစံတာအမှန်မဟုတ်သေးဘူးတခြားနီးတွေရှိသေးတယ်ပြည်သူစံတာတွေဟာလေတူထဲမှာရှိတယ်နှလုံးသားထဲမှာရှိတယ်ရေသေးလို့ထင်ရတဲ့ရေမျက်နှာပြင်အောက်မှာရေစီးကြောင်းတွေရှိနိုင်တယ်တစ်ဖက်နဲ့တစ်ဖက်ဘယ်ဒုံးကမှမတည့်တဲ့ပညာတတ်လောကမှာညီညွတ်ရေးရနေပြီအငင်းအခုံတွေပြီးသွားပြီသဘောကွဲလွဲမှုတွေအဆုံးသတ်သွားပြီအဖွဲအစည်းအားလုံးတပန်ထဲထွက်နေပြီအားလုံးရဲ့ပန်းတိုင်ဟာတခုတည်းဖြစ်လာနေပြီမင်းသားကြီးကဝင်ဆွေးနွေးပြန်သည်သတင်းစာတွေကလည်းတပန်ထဲထွက်နေတယ်အဲ့ဒါတကယ်ပဲမိုးမရွာခင်ဖားတွေအော်နေသလိုပဲအဲ့ဒီအတန်တွေကြောင့်ဘာမှမကြားရတော့ဘူးဖားတွေအော်သည်ဖြစ်စေမအော်သည်ဖြစ်စေဖားတွေဘက်ကကျွန်တော်ကာကွယ်စရာအကြောင်းမရှိပါဘူးကျွန်တော်ကသတင်းစာထုတ်နေတဲ့လူလည်းမဟုတ်ပါဘူး။ပညာတတ်တွေဥတီချက်တစ်ခုမှစုစည်းမိတဲ့အကြောင်းပြောတာပါ။ဆာဂျီအီဗန်နိုဗစ်ကညီတော်မောင်ဘက်လှည့်ပြီးပြောလိုက်ခြင်းဖြစ်သည်။လီဗင်ကတခုခုပြောမိလို့နေတော့ရောက်ခမကြီးကပင်ဆက်ပြောသည်။ဥတီချက်တစ်ခုမှစုစည်းမိတဲ့အကြောင်းကနေကျုပ်ရဲ့ရွှေသမက်ငွေသမက်စတီဗင်အော်ဘလွန်စကီအကြောင်းပြောကြရအောင်။ကိုရင်တို့အားလုံးသူ့ကိုသိကြပါဗျ။သူ့အလုပ်တစ်ခုရသွားတယ်ကော်မတီအဖွဲ့ဝင်လူကြီးတဲ့ဘယ်ကော်မရှင်ဆိုလားမသိပါဘူးဘာမှအလုပ်ရှိတဲ့ကော်မရှင်မဟုတ်ဘူးဘာလဲဒေါ်လီရဲ့ဒါလျှော့ဝတ်ထားရမယ့်ကိစ္စမဟုတ်ပါဘူးဒါကားက8000နဲ့သူ့အလုပ်ဘလောက်အရေးကြီးလဲမေးရင်တော့ဒီနေရာမှာ तू မရှိမဖြစ်တဲ့ပုံစံမျိုးပြောလိမ့်မယ် तू ကလူတော်ပါဒါပေမဲ့ဒီလောက်လကများတဲ့ယာတူးနဲ့ तू နဲ့တန်တလားဆိုတာတော့ယုံဖို့ခက်ခက်ပဲဟုတ်ကဲ့သူအလုပ်ရတဲ့အကြောင်းဒေါ်လီကိုပြောပေးဖို့ကျွန်တော်ကိုမှားလိုက်ပါသေးတယ်။အဖိုးကြီးစကားလမ်းကြောင်းလွှဲပစ်သည့်အတွက်အောင့်တတနှင့်ဆာဂျီအီဗန်နိုဗစ်ပြောလိုက်သည်။သတင်းစာတွေတတန်တည်းထွက်နေတယ်ဆိုတာကတော့မဆန်းပါဘူး။ကြုတ်ကြားဘူးတလို့စစ်ရယ်လို့ဖြစ်လာရင်သတင်းစာတွေဝင်ငွေနှစ်ဆတိုးတဲ့။ဒီတော့လူတွေရဲ့တူညီတဲ့ရည်ရွယ်ချက်တို့ဆလပ်စစ်ပွဲတို့ဘာတို့ညာတို့အကြောင်းပဲအကြောင်းထက်ကြတော့မှာပေါ့။ကျွန်တော်မကြိုက်တဲ့သတင်းစာတွေအများကြီးပါဒါပေမဲ့အဲ့ဒါတိတ်မမျှတာပါဘူးဆာဂျီအီဗန်နိုဗစ်ပြောတော့မင်းသားကြီးကပင်စကားဆက်သည်တခုပဲကြုတ်ထောက်ပြခြင်းနဲ့ပရက်ရှာစစ်ပွဲတုန်းကအယ်ဖောင်စ်ကားပြောမှုတဲ့စကားလေတော်တော်ကောင်းနေရဲ့ဗျအယ်ဖောင်စ်ကားဆိုဒီမှာပြင်သစ်စာရေးဆရာသတင်းစာဆရာဖြစ်သည်ခမည်းကစစ်ကိုလိုလားတဲ့လူလားဒါဆိုစစ်ပွဲတွေမှာသွားတရားဟောမလားရှိတမ်းမှာသွားပြီးဟောမလားအားလုံးရဲ့ရှေ့မှာထွက်ပြီးပြစ်ခတ်နေတုန်းနှစ်ဖက်စစ်မျက်နှာအလဲမှာဟောမလားတဲ့ကာတာဗာဆော့ဖ်ကအော်ရီပြီးစစ်ပွဲကိုထောက်ခံနေတဲ့သတင်းစာအယ်ဒီတာတွေကိုရွေးလွှတ်ဖို့ကောင်းတယ်သူတို့ကရှေ့ဆုံးကထွက်ပြေးမဲ့လူတွေပါဒေါ်လီကဝင်ထောက်လိုက်သည်ဖအေကြီးကလည်းအားကြမခံထပ်ပြောသည်ထွက်မပြေးနိုင်အောင်နောက်ကနေတနှက်နဲ့ချိန်ထားပေါ့ဒါမှမဟုတ်ကော့ဆက်တွေရဲ့ကျိန်လုံးစာကြွေးပေါ့မင်းသားကြီးစိတ်မရှိနဲ့တော့အဲ့ဒီဟာသားကတိတ်ရီးဖို့မကောင်းဘူးဗျဆာဂျီအီဗန်နိုဗစ်ဝင်ထောက်တော့လီဗင်ကရောက်ခမဘက်ကဝင်ကာကွယ်ဖို့စကားဆသည်ကျွန်တော်တို့ဒါကိုဟာသားလို့မမြင်ဘူးဒါဟာသို့တော့အကိုလို့သူကလီဗင်ဝင်အပြောမခံပဲစကားဆသည်ဘယ်အတိုင်းအဝိုင်းမှမစိုးလူတယောက်ဟာသူနဲ့ထိုက်တန်တဲ့နေရာမှာနေကြရပါတယ်အများရဲ့အမြင်နဲ့လိုက်ရောညီထွေတဲ့အလုပ်ကိုလုပ်ကြရပါတယ်အများပြည်သူရဲ့အမြင်နဲ့ကိုက်ညီအောင်သတင်းစာတွေကရေးကြရပါတယ်။ပြည်သူအတန်ကိုထင်ဟပ်အောင်လုပ်ကြရပါတယ်။ဒါဟာတော်တော်ပျော်စရာကောင်းတဲ့အချက်ပါ။လွန်ခဲ့တဲ့နှစ်20လောက်ကဆိုရင်ကျွန်တော်တို့အားလုံးငြိမ်ကုန်နေခဲ့ရပါတယ်။ဘသူမှအတန်ကျဲကျဲမဟရဲကြပါဘူး။ခုတော့ရုရှားပြည်သူတွေရဲ့အတန်ကိုကျွန်တော်တို့ကြားနေရပါပြီ။သူတို့တွေဟာသူတို့ရဲ့ညီအကိုတော်တွေအတွက်အသက်ဆုံးဖို့နိုးထလာနေကြပါပြီ။ဒါဟာအေယာမခြေလှမ်းကြီးပါ။အေယာမခွန်အားပါ။လီဗင်ကမယွတ်မယဲလေတံဖြင့်ဝင်ပြောသည်သူတို့ကိုသူတို့အသက်ဆွန့်ဖို့နဲ့တပြိုင်တည်းတူရကီတွေကိုတတ်ဖို့ရည်ရွယ်ချက်လဲပါနေတယ်သူတို့အသက်ဆွန့်ခြင်းရင်သူတို့ဝိညာဉ်တွေအတွက်ပဲဆွန့်တယ်နဲ့လူတတ်ဖို့တော့မဆွန့်တယ်ဘူးကာတာဗာဆော့ဖ်ကအပြုံးဖြင့်ဝင်ပြောသည်ဗျာဘလို့ဝိညာဉ်အတွက်ဟုတ်လားရောင်းရင်းလို့တိတ်ပန်သမားတယောက်ကဝိညာဉ်အကြောင်းပြောတယ်ဟုတ်လားဘလို့ဝိညာဉ်မျိုးကိုပြောတာလဲဗျရောင်းရင်းကတိရဲ့သားနဲ့မေးနေတာပဲကာတာဗာဆော့ဖ်ကအော်ရီပြန်သည်ဟာဒုက္ခပါပဲကျွန်တော်တကယ်မသိဘူးဗျ
ငါသည်ငြင်းချမ်းရေးကိုယူဆောင်လာသည်မဟုတ်ငါယူလာသည်မှာဒါဖြစ်သည်လို့ယေရှုပြောတယ်လေရှမသဲအခန်းကြီး30အခန်းငယ်34ကိုအနည်းငယ်လွဲမှားကိုးကားထားသည်အမှန်မှာမြေပေါ်၌ငြင်းသက်ခြင်းကိုဆေလွတ်အံ့သောငါငါလာသည်မထင်ကြနှင့်ငြင်းသက်ခြင်းကိုဆေလွတ်အံ့သောငါငါလာသည်မဟုတ်ဓာတ်ကိုဆေလွတ်အံ့သောငါငါလာသည်ဟုဖြစ်သည်စာဂျီအီဗန်နိုဗစ်ကကျမ်းစာကိုကိုးကားပြီးဝင်ပြောခြင်းဖြစ်သည်ဒီလိုတမန်ကျမ်းစာအားကိုးနှင့်ပြောလျင်လီဗင်စိတ်ပြတ်တတ်သည်ဟုတ်ကဲ့အဲ့ဒီအတိုင်းပဲထင်ပါတယ်မင်းသားကြီးကသူတို့အနားတွင်လာရက်ပြီးခြံဆောင်အဖိုးကြီးလေးတန်းအတိုင်းပြောလိုက်သည်ကာတာဗာဆော့ဖ်ကဝမ်းသာအားရအော်ပြောသည်ကဲကိုဆရာကိုရင်ရှုံးပြီလုံးဝရှုံးပြီဒေါသကြောင့်လီဗင်းမျက်နှာနီသွားသည်ရှုံးသဖြင့်ဒေါသဖြစ်ခြင်းမဟုတ်သူတို့နှင့်သွားပြီးညင်းမိခြင်းအတွက်ကိုကိုကိုဒေါပွားနေမိသည်သူတို့နှင့်ဘာလို့များသွားညင်းမိတာပါလဲသူတို့ကတန်ချက်ကအင်ဂျီတွေနဲ့ငါကဘလာကိုဒီဟုတွေးပြီးဒေါပွားမိခြင်းဖြစ်၏အကိုလို့သူနဲ့ကာတာဖာဆော့ဖ်ကိုသူနိုင်အောင်မပြောနိုင်ကြောင်းသဘောပေါက်သွားပြီ။သို့တော့သူတို့အမြင်တွေကိုလည်းလက်မခံနိုင်။သူတို့ပြသည့်အထောက်အထားတွေကမိမိအားပျက်စီးလူနီးပါးနှိပ်စက်ခဲ့သည့်ဟောကြားချက်များဖြစ်သည်။သူ့အကိုအပါအဝင်လူသားစင်ပေါင်းများစွာနှင့်လီဗင်သဘောတူနိုင်မည်မဟုတ်ပါ။ပြည်သူတို့၏အတန်းတဲ့ပြည်သူစံတဲ့စေတနာဝန်တန်းတက်ဖွဲ့တွေအပျော်တန်းတက်ဖွဲ့တွေတဲ့အမှန်မှာလက်စားချေဖို့နှင့်လူသက်ဖို့လုပ်နေကြခြင်းသာဖြစ်သည်ဟုသူကထင်သည်။ထို့ကြောင့်သူသဘောမတူနိုင်ပါသူ့ပတ်ဝန်းကျင်တွင်သူတို့ပြောသည့်လူစားမျိုးတွေမရှိသောကြောင့်သူမယုံကြည်ခြင်းဖြစ်ပါသည်သူကိုယ်တိုင်လည်းသူတို့လိုမယုံကြည်နိုင်ပါသူတို့လိုလူတွေကရုရှားကိုကိုးစားမပြုနိုင်ပါစစ်သည်လူတို့၏ကောင်းကျိုးကိုမြည်သည့်နီးနှင်းမျှမဖြစ်စေနိုင်ပါသူကမီဟိုင်းလက်ချ်လိုသူ့လူများနှင့်အတူဘာရန်ဂျီယန်ပုံမြင့်များကိုအောင်းမေ့နေသည်ဘာရန်ဂျီယန်ပုံမြင့်များဆိုသည်မှာရုရှားတွင်လာရောက်အခြေချသည့်ရှီဟောင်းစကန်ဒီနေဗီယန်ပင်လယ်ကြပြဘိုးဘွားများကပြောပြခဲ့သောပုံမြင်များကိုပြောခြင်းဖြစ်သည်မင်းညီမင်းသားတို့ကကျွန်ုပ်တို့ကိုအုပ်ချုပ်ကြပါအရှင်အမှုတော်ကိုကျွန်တော်မျိုးတို့ဦးဆွေးဆံမြေထမ်းရွက်ကြပါမည်အရှင်အတွက်အသက်ဆုံးပါမည်သို့သောကျွန်တော်မျိုးတို့ဘယ်သောအခါမှအဆုံးအဖြတ်ပေးခြင်းအမှုကိုပြုမည်မဟုတ်ပါဟုသည့်ရှီဟောင်းယုံကြည်မှုများကိုအောင်းမေ့နေပါသည်စာဂျီအီဗန်နိုဗစ်ကြီးအလိုအရဆိုလျင်ဒီအရာတွေအားလုံးဖျက်ဆီးခံရတော်မည်လီဗင်နောက်တစ်ခုပြောခြင်းသေးသည်ပြည်သူစံတာကမမှားမယွန်းနိုင်သည့်အဆုံးအဖြတ်ဆိုလျင်ဆလက်တွေကိုအကာအကွယ်ပေးနိုင်လျင်ဘာကြောင့်ပြည်တွင်းတော်လှန်ရေးတရက်မစင်နှွဲကြသေးတာလဲဘာကြောင့်ဘုံရိပ်သားတွေတရားမဝင်မထူထောင်ကြသေးတာလဲဤသူတို့မှာသူဤအကျွေးများသာဖြစ်လေသည်ပိုင်ပိုင်နိုင်နိုင်ဆုံးဖြတ်နိုင်ခြင်းတော်မရှိသိကြတာတစ်ခုတော့ရှိသည်ဒီတရင်ကစကားစစ်ထိုးပွဲတွင်အကိုလို့သူစိတ်အနှောက်အယှက်ဖြစ်သွားတာသိသာနေခြင်းပင်ထို့ကြောင့်ဆက်မငင်းခြင်းကပိုကောင်းမည်ထို့ကြောင့်လီဗင်စိတ်စိတ်နေလိုက်၏သူ့ဧည့်သည်တွေကလည်းမိုးသားတွေတက်လာတာကိုကြည့်ပြီးအိမ်ပြန်ဖို့ပြင်ဆင်ကြပြီအခန်း18စာဂျီအီဗန်နိုဗစ်နှင့်မင်းသားကြီးကမြင်းလဲပေါ်တက်ကြသည်ကြံအဖွဲ့သားတွေကလမ်းလျှောက်ပြန်ကြ၏မိုးကပြိုတော့မရောညိုမှိုင်းလာသည်သူတို့တုတ်ချေတင်ကြရ၏သူတို့ခေါင်းပေါ်တွင်မိုးသားတွေတရိပ်ရိပ်ပြေးနေသည်အိမ်ရောက်ဖို့ခြေလမ်း200လောက်လိုသေးသည်ကလေးတွေကကြောက်ရွံ့တော့လဲပျော်ရွှင်စွာဖြင့်လူကြီးများရှေ့မှပြေးကြ၏။ဒေါ်လီကစကန့်ရှည်ကြီးကိုမကဖြင့်ခဲရခဲစစ်ပြေးနေသည်။မျက်လုံးတွေကကလေးများစီလှဲ့ကြည့်ရင်ပြေးနေခြင်းဖြစ်၏။အမျိုးသားများကအုတ်ထုတ်တွေချွတ်ခြေလန်းကျဲကြီးများဖြင့်တုတ်ချေတင်နေ၏။စင်ဝင်အောက်ရောက်မှမိုးရွာချသည်။တီတီကလေးလွတ်သွားသဖြင့်အားလုံးပျော်နေကြသည်။အရှိဧကန်းတွင်အဝတ်တွေတပွေးတပိုက်ကြီးနှင့်ကြီးတော်ကိုလှမ်းမြင်တော့လီဗင်ကကစ်တီဗမာလဲဟုလှမ်းမေးလိုက်သည်။ကြီးတော်တို့ကကိုဆရာတို့နဲ့ပါသွားတယ်ထင်နေတာမတရားကောဒါဆိုတော်ထဲမှာပဲရှိအောင်မယ်ထင်နေနန်းဒီလည်းပါသွားတယ်လီဗင်ကကြီးတော်လက်ထဲမှာအဝတ်တချို့ကိုဆွဲယူပြီးကိုလော့ဘတ်သို့အတင်းပြေးချလာခဲ့သည်ထိုခိုက်တွင်တိမ်မဲညို့တအုပ်ကနေလုံးကြီးကိုလွှမ်းလိုက်သည်လေချမ်းကရှစ်တဲတဲမှပိတ်တိုင်နေ၏တည့်ရွက်တွေတံပြာပွင့်တွေလေထဲတွင်လွင့်နေကြသည်လေသည်တစ်ဖြူပင်အခေါက်များကိုပင်ခွာယူနေသည်အပင်တွေကိုအမြင့်မှချွတ်ယူတော့မတက်ပြင်းလာသည်လေချောင်းအတိုင်းကိုင်းညွတ်ခါလွင့်ပါမသွားအောင်မြေကြီးနှင့်တွေ့ကတ်ထားကြသည်အလုတ်သမကလေးများသည်အစီကံတန်လျားစီသို့ပြေးသွားနေကြသည်ကိုလော့ဖ်တစ်တော်ပေါ်သို့မိုးတွေသီးထန်စွာရွာချနေသည်လီဗင်သည်ဥကောင်းကိုငုံ၍လေကိုဆန်ကတအားသွန်ပြေးနေသည်မိုးကလကရဲကိုအတင်းတိုးဝင်နေသည်တစ်တော်ရဲ့ရောက်တော့အေယာမဝတ်တစ်ချပင်ကြီးလဲကျနေသည်ကိုတွေ့တော့ပါဇက်အဟောင်းသားဖြစ်သွားသည်အဓိကရအပင်ကြီးဖြစ်သည်
ထိုစဉ်တွင်ပင်နောက်အပင်ကြီးတစ်ပင်လဲကျသွားတန်ကြားလိုက်ရပြန်သည်ရှက်စည်းလက်တန်နှင့်မရှိမနှောင်းမိုးချိုးပြက်တန်တွေနားပွင့်မတက်ကြားလိုက်ရသည်လီဗင်အထိတ်တလန့်ဖြစ်သွားသည်ဖယားဖယားသူတို့အပေါ်မပြပါစေနဲ့အတိတ်ပင်မရှိဆုတောင်းလိုက်မိမှန်သိတော်လဲဂါထာရွတ်တလို့ထက်ခါထက်ခါဆိုနေမိသည်သူတို့သွားထက်သည့်နေရာသို့ဆက်ပြေးသွားသည်သို့တော်သူတို့ကိုမတွေ့တစ်တော်တစ်ဖက်ဆက်အထိဆက်ပြေးသွားသည်တံမြာပင်အိုကြီးတပင်အောက်တွင်တရံနှစ်ခုကိုဝိုးတဝါလှမ်းမြင်သည်တစ်ခုခုကိုငုံကြည့်နေသည့်တရံနှစ်ခုကစ်တီနှင့်နန်နီသူတို့အနားသို့လီဗင်ရောက်သွားတော့မိုးဆဲစားပြုပြီးနန်နီအောက်ပိုင်းက၆၆တွေ့တွေ့ကစ်တီကတော့တကိုယ်လုံးဆက်ဆက်နစ်နေသည်သူတို့နှစ်ယောက်စလုံးတွန်းလဲကလေးနားတွင်အကြောင်သားယက်နေကြသည်ကစ်တီလက်ထဲတွင်အစိမ်းရောင်ချီကလေးကင်ထားသည်ကြည်စံဖယားမလို့ပေါ့ဘာမှမဖြစ်ဘူးနော်သူကရေရီပြည့်နေသည့်ဖက်နှက်ကြီးနှင့်တဆွတ်ဆွတ်ပြေးသွားရင်းအမောတကောပြောလိုက်သည်ပုံပြက်ပန်းပြက်ဖြစ်နေသောအုတ်ထုပ်အောင်မှကီတီကဆူရွှဲနေသည့်မျက်နှာကလေးဖြင့်ကြောက်ကြောက်လန့်လန့်ပြုံးပြသည်မိမကိုလီဗင်ဒေါသတကြီးပြောလိုက်သည်မင်းမိုက်လာကြီးလားဟမ်ဒီလောက်အသိဉာဏ်နေရသလားညမအပြစ်မဟုတ်ပါဘူးကိုရဲပြန်မဲ့ဆဲဆဲမှာအခုသားကြီးကြတာနဲ့ချော့မော့ပြီးအဝက်လဲကီတီကသူ့တွင်အပြစ်မရှိကြောင်းရှောက်ပြောနေသည်မီဒီယာကမိုးတပေါက်မှမထီပဲ၆၆တွေ့တွေ့အိပ်ပျော်နေသည်အေးပါအကိုမသိလို့ပြောမိတာပါဖယားသခင်ဂျေဆုတော်ပဲသုံးယောက်သားအိမ်ပြန်လာခဲ့ကြသည်လီဗင်ကမိမနဘေးမှကက်လျှောက်ရင်းစိတ်ဆိုးမိသည့်အတွက်အားနာသွားသည်သူ့လက်ကလေးကိုနန်းဒီမမြင်အောင်အသာဆုပ်လိုက်သည်အခန်းဆက်ရှစ်တဏီကုံအကြောင်းအရာပေါင်းစုံပြောကြသည်စကားဝိုင်းထဲတွင်ပါတော်လဲလီဗင်တယောက်စိတ်နှင့်ကိုမကက်ဖဲဖြစ်နေသည်သူအပြောင်းအလဲအတွက်သူစိတ်ပြက်နေတော့လဲရင်ထဲတွင်ပျော်ရွှင်နေ၏မိုးတိတ်သွားတော့လဲလမ်းတွေပွက်ထကမိုးသားတွေအုံဆိုင်နေသည်သဖြင့်သူတို့အားလုံးအပြင်းမထွက်တော့ပဲတဏီကုံစကားပြောနေကြသည်အငင်းအခုံမလောက်ကြတော့အားလုံးရီရီမောမောပျော်ပျော်ရွှင်ရွှင်ဖြစ်နေကြသည်ညစာဝိုင်းအပြီးတွင်လူတိုင်းစိတ်လက်ပေါ့ပါနေကြသည်ကာတာဗာဆော့ဖ်ကအမျိုးသမီးတွေသဘောကျမိသူ့ကိုယ်ပိုင်ဟာသတွေရှောက်ပြောနေသည်စတင်တိကျွမ်းကစမိတ်ဆွေအချင်းချင်းအလွန်ရင်းနှီးလွယ်သည့်ဤဖြစ်၏သူစဉ်စာဂျီအီဗန်နိုဗစ်ချ်ကယုတ်တရက်သူဤစိတ်ဝင်စားပွဲရှာဖွေတွေ့ရှိချက်တစ်ခုကိုပြောပြသည်သူကရင်ကောင်အထီးနှင့်အမတကောင်နှင့်တကောင်အစင်းတရံရောအမှုအကျင့်ပါမတူကြောင်းရှင်းပြသည်လက်ဖက်ရည်ဝိုင်းတွင်သူပြောနေသည်အရှိမျော်ဝါဒကိုအသေးစိတ်ရှင်းပြနေသည်အရှိမျော်ဝါဒဆိုသည်မှာရုရှားနိုင်ငံ၏ပန်ဆယ်ဗစ်အမြင်ဖြစ်သည်ဥရောပအနောက်ပိုင်းကိုအာမကိုပဲအိနီချင်းစလက်နိုင်ငံနှင့်ရွှေလန်းငွေလန်းဖောက်ရမည်ဟုသည့်အမြင်ကိုခေါ်ခြင်းဖြစ်သည်ရိုးရိုးကလေးနှင့်လူဘိန်းနားလဲအောင်ပေါ့ပေါ့ပါပါပြောပြသဖြင့်အားလုံးသဘောကျနေကြသည်ကီတီတယောက်သာဆုံးအောင်နားမထောင်နိုင်ပဲမီတရာကလေးကိုရေချိုးပေးဖို့ရှိသဖြင့်ထွက်သွားရသည်ကီတီထွက်သွားပြီးမကြခင်ကလေးကန်းတို့လာခဲ့ဖို့လီဗင်ကိုအခေါ်ခိုင်းသဖြင့်ထားလိုက်သွားရသည်စကားဝိုင်းကောင်းနေလုံးဘာကိစ္စနဲ့များခေါ်ခိုင်းတာပါလဲဟုလီဗင်စိတ်အနှောက်အယှက်ဖြစ်သွားသည်တပြိုင်တည်းတွင်ဘာများအရေးကြီးလို့ပါလဲဟုလည်းသိချင်နေ၏စာဂျီအီဗန်နိုဗစ်ချ်၏ညီကောင်ကိုသူနားမထောင်လိုက်ရတော့လဲကြားလိုက်ရသမျှအသည့်အစမ်းများဖြစ်နေသည်ဆလက်လူဦးရေတန်း40လွတ်မြောက်ခဲ့ပြီးရုရှားနှင့်အတူသမိုင်းတစ်ခေတ်တစ်ခေတ်ပုံကိုသူရှင်းပြသည်အခန်းထဲမှထွက်လာပြီးခလေးကန်းသို့စိုးရိမ်စိတ်နှင့်တွားနေရင်းနောက်ပိုင်းကအကျွေးများကိုပြေးတည်ရလိုက်သည်ဆလက်အရေးသည်သူ့ဝိညာဉ်တွင်ဘာဖြစ်နေသလဲဟုသည့်အမေးနှင့်စာလျင်အသေးအဖွဲဖြစ်နေသည်ထို့ပြင်အားလုံးကိုမေ့သွားပြီးမနက်ကအတိုင်းသူရှင်လန်းသွားသည်အတွေးကွင်းဆက်တွေကိုမနက်ကအတိုင်းတနံတလျားမစင်စားတော့သူအတွက်မလိုတော့ပေပေါ်လာသည့်အတွေ့အတိုင်းမျောလိုက်သွားသည်ထိုအခါသူဤစိတ်အစဉ်သည်စွမ်းအင်ပို၍ကောင်းလာသည်သူယင်ထဲမှပျော်ရွှင်မှုသည်ပို၍အသက်ဝင်လာသည်ဇင်းကြံလမ်းအတိုင်းသူလျှောက်လာသည်မှောင်စားပြုနေသည့်ကောင်းကင်ပေါ်မှလင်းလက်ဆချဲကြီးနှလုံးကိုလှမ်းမြင်လိုက်သည်ချက်ချင်းသတိရလိုက်၏ကောင်းကင်ကိုမော့ကြည့်ပြီးအခုံးအဝင်းဟုထင်လိုက်ခြင်းမှအမားအမြင်ဟုထင်ခဲ့၏လက်ဆက်သက်တော့စဉ်းစားဖို့ကြံနေတာတစ်ခုရှိနေသေးသည်ပဲကိုဘဝရဲကထွက်ပြေးပြီးကိုဘသာပုန်းနေသည့်အဖြစ်လေ။အိုးဘာပဲဖြစ်ဖြစ်လေဘာမှပြဿနာမရှိဘူးအားလုံးရှင်းသွားတော့မှာပဲ။သူဤဒုတိယအတန်ကိုတိုးတိုးလေးပြန်ကြားလိုက်ရသည်။ကလေးကန်းကိုတွားနေရင်ကိုအတ္တမှကိုထွက်ပြေးတိမ်းရှောင်နေရခြင်းအကြောင်းကိုမြင်လာသည်။အဓိကပြဿနာမှာဗျာဒိတ်တော်ကျန်းသည့်ဘယ်အတွက်ခရိယံဖះချောင်းတွင်သာခိုအောင်းနေရတာလဲဟုသည်မေးကွန်း။ဗုဒ္ဓဘာသာနှင့်ဘလို့ဆက်နွယ်နေသလဲ။အစ္စလမ်အယူဝါဒနဲ့ဘလို့ဆက်နွယ်နေသလဲအဲ့ဒီဘာသာနှစ်ခုစလုံးကမေတ္တာတရားကိုအခြေခံတာပဲဒါဆိုဗျာဒိတ်တော်ကျမ်းလာနဲ့ဘာကွာတာလဲဒီအဖြေကိုသူရထားပြီဟုသူ့ကိုယ်သူထင်နေသည်
都到地崩的尼古都尼米亚前么偷难的跟格雷干的都要那边。格地刚一抽干的白人，因着冷芒变个热烈，格雷古一来人太个一百倍内的。叫家文拉登加入彪彪格雷来几笔，拿拉布考的。娃娃格格米蒂亚格雷一讲过，来得拍片听他背的。格雷个一包人包那边，吃了格雷那拍过三个鬼个片少个啥内的。格地刚一秒格雷面片不背内的。阿哥，爹妈子。吉拉表了蛮年底了，都阿龙我弟那边过夜。好吧的，托那人每天阿个里个，因他阿龙我蛮没那张给弟个特地表来的。给弟个都那阿人不敢随地搞嘛，那个可比阿三头来着，每天阿面貌够大的，比了刚够多多看的。给弟个都那阿边右边眼睛来着，每天阿表那的，一秒个里个都来贴贴来着，那看见弟弟呜呜哇哇那阿表情表那的。给弟弟要贴表那这么好多呗。南尼那李文西都没有脸被阿彪的故事断裂了的。克里古李文啊，一瞅干个李连嘛，不有比你那豆腐啊片超昂豆白的，比嘛没一来天太白了伊。阿哥打了我七爷们地来了，做你妈玩大话来过耶？你妈个谁别啥彪那边地啦？打了你不得比，爸妈没看啥也不落，阿哥阿彪他了个。克里古眼光呢太阳给地个彪来的，好了。阿哥，哎，路表没得啦，谁变你的路会表没了吧？瓜，哪里有谁变的？好啦，哪里有谁变的？没好吧不？哥看啥木就哥把他谁变的吧？阿哥个他贴不比苗脸他来哩，有的看啥木阿对的苗，表选木阿对的苗也拿来没听呐？大妹，哎，路偏没拉呗？哪里啊？阿哥就用是阿哩，不拿是阿哩。给弟个一瞧背身，瞧他的勒索克里面个，克里起来变水烟，对对恰恰拿汤来的。比如表选木特叫谁个报名的嘞？今年嘛没人来了嘛，都过阿哥不老吃的，说了对了嘞。给弟面那个嘞问几段的，阿哥啊叫谁问的？好了，你妈来走路呗，库嘛不叫你的嘞，我得吃饼子，我得靠端子用没？嘎达发烧，嘎得得包讲那边喏，等内容表示下讲嘛嘞。阿哥一杀鸡一万多块钱的，阿哥身边你的做，你妈银行打你嘞，阿哥多少钱多少第一看一年我呢对爱打呗。阿看啥个？格里干的嘛出来个比，没新人得的阿对的苦果得的压来的。爱看什么都罗阿单位家里压的。三门小辈我让他都出来个比，来养个干个钢筋个磨机来边的。阿边端毛啥标呗？东北钢筋边端顶罗根生的，苗北端大顶罗苏维的。地北西嘛，下西雨那边毛青单位在带家来的，俺些单位那边嘛，毛在对的飘飘家里的。明年家主任结束呢，飘出来的那个我单机构来明年的。下西的车来来的，杰瑞要那个我单把飘断的，比嘛都罗尼亚人都罗变包拉家的。谁台人没点么家机骗的伊？我八个谁按到些骗的了来后变身啥的？慢咪咪。爸妈讲嘛，碰熟了，你咋的啊？讲阿啥么子了呗？那培养瑞讲阿啥么子了呗？过年年嘛，哥把他看啥那样的味的呢？培养讲面包，都面瑞面的路，没面那边偏点的等的呀。酒瑞、穆斯林瑞、包大包大瑞、光飘些些店家家对哥哥，白嘛多他们嘞。阿龙安着瑞面的没讲过，哥把他变没那件便宜。担保面耍到多了的对哥，你咋的呀？没吸毒瑞路表那么啦？你打的也没适应，把我阿弟别洗吧么啦？都身上的，比如都过度吃钱变变的，都过度变美的。我们先拿爸爸来，我没你那个，这个把老马洗的，路没有帮手也那培养了一包三元木，将积木阿苗苗个没了呗。我没那个，培养的钱也弄个白当的，实在我拉三元木个没了呗。我把老你那嘞，但他也平时也没留了阿弟的苦，我先得嘛包拉那边。有地别人呢，谁过路没压难的，二里一地过，我个有地别人呢，是个老女呢，羡慕高妈妈呢，就啥见的了呗。杰瑞没有两步说了，俺们对不啦？都过都变没变的，这票这边太偏嘛，连太你的脚趾的老的，这偏偏你也表你的。大妹妹，杰瑞有两年那个面脸呢，个把子来半年来路，俺们面难对不？杰瑞有两年来说了，俺们蛮单表难的。格把米子也奶奶手推的老项目里个，那看大爷别人心里哪来那么啦，多钱那么啦？
စัจ java လာတဲ့ကနက်ခတ်တွေဂျိုးတွေကြေတာယာတွေရဲ့အကွာအဝေးအလေးချိန်နဲ့ရွေလျားမှုနှုံးတွေကိုသူတို့တွက်ချက်နိုင်မလားပြီးတော့အာကာသထဲမှာရှိတဲ့အရာဝတ္ထုတွေကိုအနောက်အရှက်ပေးနိုင်တဲ့အရာဟာငိန်တက်နေတဲ့ကဘာမြေကြီးရဲ့ပတ်ပတ်လေကလူမျက်စိနဲ့မြင်နိုင်တဲ့အလင်းတန်းတွေဖြစ်ကြောင်းသူတို့ရှင်းပြနိုင်မလားခုငါရှိမှတဲ့လှုပ်ရှားမှုတွေကိုမြင်နေရတယ်လေလူတန်းပေါင်းများစွာအတွက်နှစ်ပေါင်းများစွာကလေးကဒီအတိုင်းရှိနေကြတာပဲနောင်လဲဒီအတိုင်းဖြစ်နေအောင်ပါပဲဒါကိုအချိန်မရွေးသက်သေပြနိုင်ရမယ်နက္ခတ္တဗေဒပညာရှင်တွေကမျက်စိနဲ့မြင်နိုင်တဲ့အာကာသကိုကြည့်ပြီးမလေလာပဲစွဲတဲ့ကောက်ချက်တွေနဲ့လောင်ကြီးထွက်မြင်းတွေနဲ့မိုးကုတ်ဆက်ဝိုင်းဆက်နွယ်မှုကိုမလေလာပဲစွဲတဲ့ကောက်ချက်တွေဟာဘတော်မှပြည့်စုံမှာမဟုတ်ဘူးဘတော်မှခိုင်မှာမှာမဟုတ်ဘူးအဲ့ဒီလိုပဲငါရဲ့ကောက်ချက်ကလည်းမေတ္တာတရားရဲ့အခြေခံကိုနားမလည်ပဲစွဲရင်ဘတော်မှပြည့်စုံမှာမဟုတ်ဘူးဘတော်မှခိုင်မှာမှာမဟုတ်ဘူးလူတိုင်းလူတိုင်းလည်းငါလိုပဲနေမှာပဲနောက်ဆုံးတော့ခရစ်ယာန်ယုံကြည်မှုနဲ့ပဲငါဆုံးဖြတ်ရမှာပဲအဲ့ဒီနီးနဲ့ပဲငါဝိညာဉ်ကိုစစ်ဆေးရမှာပဲဂတိကဝတ်ပြုရမှာပဲတခြားလူတွေရဲ့ယုံကြည်မှုနဲ့သူတို့ရဲ့နတ်ဖျားတွေအပေါ်သဘောထားကိုငါမှရှင်းပြဖို့တာဝန်မရှိဘူးကတိအတန်ကြာမှသူရောက်နေသည့်နေရာကိုတတိယသည်သူဧကန်းစီမရောက်သေးပါလားဟင်အကိုမသွားသေးဘူးလားဘာလို့စိတ်တိုင်းမကျလို့လဲဟင်ကျေယောင်တွင်သူမျက်နှာကိုအ깨ခတ်ပြီးကတိမေးလိုက်ခြင်းဖြစ်သည်သို့သောရှက်စီးတစ်ချက်ဝင်းလက်သွားသည်ဖြင့်ကျေယောင်တွေပျောက်သွားသည့်အခါသူ့ကိုအမှောင်လွှမ်းသွားပြန်သည်ကျေရီပြန်လင်းလာသည့်အခါသူ့မျက်နှာကိုပြုံးရွှင်စွာတွေ့ရ၏။တည်ငြိမ်စွာဖြင့်ပျော်ရွှင်နေပုံ။ကီတီကလင်းတော်မောင်ကိုကြည့်ပြီးပြုံးပြလိုက်သည်။ငါဘာတွေတွေးနေလဲဆိုတာသူသိသွားပြီ။ဟုတ်လီဗင်ထင်လိုက်သည်။သူ့ကိုပြောတဲ့မပြောတဲ့စဉ်းစားကြည့်သည်။ဟုတ်တယ်ပြောရမယ်။စကားစမြည်ပြင်းနေစဉ်ကီတီကစပြောနေပြီ။ဒီမဲ့အကိုတခုလှုပ်ပေးပါလား။တောင်စုံအခန်းကိုသွားကြည့်ပေးပါ။အခန်းပြင်ထားတာအားလုံးအဆင်ပြေရဲ့လားလို့စာကြည့်အီဗန်နိုဗစ်ရဲ့အခန်းလေးမျက်နှာသစ်ခုံအစ်စ်ထည့်ပေးထားကြရလားမသိဘူးအဟောင်းမျိုးဆိုရင်အားနာစရာဖြစ်နေမယ်ဟုတ်ပြီအခုသွားကြည့်လိုက်မယ်ကီတီကိုနမ်းပြီးလီဗင်ထွက်သွားရင်စဉ်းစားသည်ရှေ့မှရှောက်သွားနေသောချစ်စနီးကလေးကိုကြည့်ရင်တွေးနေခြင်းဖြစ်၏ပြောလို့မဖြစ်သေးပါဘူးဒါလျှို့ဝှက်ကိစ္စပဲလျှို့ဝှက်ထားဖို့လိုတယ်ဒီကိစ္စကငါတယောက်တည်းအတွက်ပဲပြီးတော့စကလုံးတွေနဲ့ရှင်းပြနိုင်တဲ့ကိစ္စမျိုးမှမဟုတ်ပဲဒီခံစားမှုအစ်စ်ကငါ့ကိုဘာမှပြောင်းလဲမသွားစေပါဘူးအသည့်စိတ်တွေရုတ်ချီးဝုန်းကနေထိုးတက်လာတာမှမဟုတ်ပဲငါအိမ်မက်မက်ခဲ့တယ်လို့ချက်ချင်းပျော်ရွှင်မှုအထွတ်အထိပ်ရောက်သွားတာမှမဟုတ်ပဲပါကလေးနဲ့ပတ်သက်ပြီးခံစားရတဲ့စိတ်လှုပ်ရှားမှုမျိုးပဲအံ့ဩစရာလည်းတစ်ခုမှမရှိပါဘူးဘာသာရေးကိုယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေငါဝိညာဉ်ထဲကိုတစုံတစ်ခုအခိုင်အမာဝင်ရောက်နေတာတော့အမှန်ဝေဒနာကိုဖြတ်တန်းပြီးငါကိုယ်တိုင်မသိလိုက်ပဲဝင်လာတာတထာသမအီဗန်ကိုစိတ်တူတယ်လို့စိတ်တူစရာရှိလျင်စိတ်တူနေအောင်ပါပဲငင်းခုန်စရာရှိလျင်ငင်းခုန်နေအောင်ပါပဲရင်ထဲရှိတာတခြားနှုတ်ကထွက်သွားတာတခြားဖြစ်နေအောင်ပါပဲဝိညာဉ်တော်နဲ့လူတွေကြားမှာနေရန်ကြီးလဲအရင်အတိုင်းရှိနေအောင်ပါပဲမိမကိုဆွတ်ဆွတ်ဆွဲဆွဲပြောနေမိအောင်ပါပဲအကြောက်တရားတွေနောင်တတရားတွေအကြောင်းတွေပြောနေမိအောင်ပါပဲဘာကြောင့်ဖျားရှစ်ခိုးနေတာလဲဆိုတာလဲကိုယ်ယုတ်တိဗေဒနဲ့တိုင်းပြီးတန်တရားတွေမတင်မကျဖြစ်နေအောင်ပါပဲဒါပေမဲ့ဆက်ပြီးဖျားတော့ဝစ်ပြုတ်နေပြည့်အောင်ပါပဲဒါပေမဲ့ငါဘဝကတော့ငါဘဝတစ်ခုလုံးကတော့ဘာပဲဖြစ်လာဖြစ်လာဟိုတုန်းကလိုအချိန်ရှိသရွေ့အတိတ်ပဲမဲ့မနေတော့ဘူးတန်တရာကင်းစွာနဲ့မေတ္တာတရားရဲ့အတိတ်ပဲကိုခံစားနားလည်နေတော့မယ်အဲ့ဒီလိုမေတ္တာလွှမ်းခြုံနိုင်အောင်ငါစိတ်ကိုငါစေခိုင်းနိုင်ပြီလေတင်မောင်မြင်းအနာဂရဏီနာ6ရက်6လ2009ခုနှစ်ပြီးပါပြီခင်ဗျာအစာအဆုံးစိတ်ရှိလက်ရှိနဲ့ပြီးခံပြီးတော့နားဆင်ပေးကြတဲ့တဦးတယောက်ချင်းစီကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာကိုကျန်းမာနဲ့ပြည့်စုံနိုင်ကြပါစေဘေးအန္တရာယ်ဆိုးကြီးမှလည်းအမြန်ဆုံးလွတ်မြောက်နိုင်ကြပါစေဗျာ